အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်ကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့မင်းသိန်ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိန်းသိန်းစောရဲ့ခொနည်းသားသမီးများအတွက်တဲလော်ပင်ရင်ဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးဟိန်းသိန်းစောရဲ့ဒုက္ခကြဲပွင့်တဲလော်ပင်ရင်ဟောဆန်းကြီးကိုနာမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်ကချန်နယ်ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါခင်ဗျာနောက်တင်မြဘေးရင်ဟောဆန်းများအမြင်သားစင်နိုင်ရန်အတွက်လည်းဘေးနာကခေါင်းလောင်းလေးကိုတစ်ချက်လောက်တော့တီးပေးခဲ့ကြပါခင်ဗျာ။လှန်ရန်ရှယ်ယာလေးနဲ့လုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာ။ခဲကူးဆက်လက်ပြီးတော့ဆရာကြီးဟိတင်စောရဲ့တပတ်စာတဲတော်ဘေးရင်ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါဦးခင်ဗျာ။အားလုံးသောပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာ။အားလုံးပဲကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ကြည့်ရှုနားဆင်ပေးသွားကြပါခင်ဗျာ။ခင်ဗျာအားလုံးမင်္ဂလာပါကျွန်တော်တို့14ရက်တလာ2023ကနေ20ရက်တလာ2023အထိတပတ်တာကာလမှာတွေ့ကြုံရမယ်ကံကြမ္မာအဆိုးအကောင်းများအတွက်ဒုက္ခကြေပွင့်တဲတော်နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်နော်ပထမဆုံးအနေနဲ့တနင်္ဂနွေသားသမီးများအတွက်ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်ထဲအားကမိတ်ဆွေတက်အားကမင်္ဂလာပါနော်အခုမှစတာပါအဘူးချေတာလီဆွားပါအဘူးချေအဲတော့ဇင်းနှုံတည်ကျင်တာပဲဖြစ်ဖြစ်ဇင်းနှုံတည်ကျင်တာပဲဖြစ်ဖြစ်နောက်တစ်ခုကမှားကျင်တာပဲဖြစ်ဖြစ်နော်ဗိုက်ဘာကနေပြီးတော့တစ်ချက်လောက်စာပို့လာပေးပါ39992029အဲ့ဒီဖုန်းနံပါတ်မှာဗိုက်ဘာရှိပါတယ်ဗိုက်ဘာကနေပြီးတော့ဆရာရေနော်အဆောင်လက်ပတ်လေးတွေလိုချင်လို့ပါဒေနာဒီပန်အင်းဖျောင်းနိုင်တော်ကြီးလိုချင်လို့ပါ။နောက်အင်းစမဝါစိန်ကြီးအင်းစမဖျောင်းနိုင်လိုချင်လို့ပါ။အဘာမင်းသိန်းကရဲ့ကြီးနဲ့ပြောင်အပြီးပေါက်တဲ့ပတိလေးလိုချင်လို့ပါ။စသည်ဖြင့်လာပြီးတော့မှားလို့ရပါတယ်။စုံစမ်းလို့ရပါတယ်နော်။ပရမဘုံတနင်္ဂနွေသားသမီးများအတွက်ကံကြမ္မာဖတ်ကြားဖို့အတွက်တဲတော်ချိုးပါပြီ။ဖြင့်တနင်္ဂနွေသားသမီးတွေအတွက်တဲတော်က9ချက်ပေါ့နော်။9ချက်3 4 5 6 9တနင်္ဂနွေသားသမီးတွေအတွက်တေရောက9ချက်အဲ့တော့ပထမဆုံးတနင်္ဂနွေသားသမီးတွေအလုတ်အကိုင်းနဲ့ပတ်သက်တဲ့နမိတ်ကတော့ခွဲပလား5လုံးဆိုတဲ့နမိတ်ဖြစ်ပါတယ်ခွဲပလား5လုံးဆိုတဲ့နမိတ်မှာ3လုံးကမှောက်နေတာပေါ့နော်3လုံးကမှောက်နေတာမှောက်သွားတယ်ပေါ့မှောက်သွားတယ်ဆိုတာကုန်ခန်းသွားတယ်ယိုစီးသွားတယ်ဆုံးရှုံးသွားတယ်ပေါ့အဲ့တော့ခွဲပလား5လုံးမှာ3လုံးမှောက်သွားပြီးတော့2လုံးကျန်တယ်အဲ့တော့လူရဲ့နမိတ်ကကြတော့ဝိယုံနဲ့ကြီးကိုခြုံလွန်းထားတဲ့လူသားတဦးဟာခေါင်းငိုက်ဆိုင်ကြပြီးတော့နောင်တတွေရပြီးတော့စိတ်ဓာတ်တွေကျနေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ဒါတနင်္ဂနွေသားသမီးများကြီးအလုတ်အကိုင်းနဲ့ပတ်သက်တဲ့တဲတော်နမိတ်။ဒါကြောင့်မလို့တနင်္ဂနွေသားသမီးတွေဟာအတိတ်ကာလတုန်းကအဆင်မပြေခဲ့တဲ့ဂျမ်းစီးပွားရေးနဲ့ပတ်သက်တဲ့ကိစ္စတွေအတိတ်ကာလတုန်းကအဆင်မပြေခဲ့တဲ့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေကိုအကြောင်းပြုပြီးတော့စိတ်ဓာတ်တွေကျနေတတ်တဲ့ရှေ့ဆက်ဖို့ခွန်အားတွေမရှိဖြစ်နေတတ်တယ်သူကညွန်သားတက်ကပါလဲဆိုတော့ပြီးခဲ့တာတွေကိုမေးလိုက်ပါတဲ့เนาะတနင်္ဂနွေသားသမီးတွေကိုသူကညွန်သားတက်ကပြီးခဲ့တဲ့အတိတ်ကာလတုန်းကကောင်းခြင်းတွေမကောင်းခြင်းတွေဆုံးရှုံးခြင်းတွေမဆုံးရှုံးခြင်းတွေအဲ့ဒါတွေကိုမေးပလိုက်ပါတဲ့မေးပြီးသွားလို့ရှိရင်အနာဂတ်ကိုရှေ့ရှုပါအနာဂတ်ကိုရှေ့ရှုပါစိတ်ညစ်မနေနဲ့စိတ်ဓာတ်ကြမနေနဲ့အဲ့ဒီမိမိရဲ့စိတ်ညစ်ခြင်းစိတ်ဓာတ်ကြခြင်းတွေရနေပြီးတော့မိမိကိုယ်တိုင်ယုံထွက်ပါပြီးလို့ရှိရင်ရှေ့ကိုကိုဘာလုံးနိုင်မလဲ30ရှိရင်30နဲ့ဆက်လုပ်ပါ20ရှိရင်20နဲ့ဆက်လုပ်ပါအလုပ်ဟောင်းမကောင်းရင်အလုပ်ဟောင်းကနေထွက်လိုက်ပါအလုပ်တစ်ကိုရဲရဲဝင်းဝင်းရှာဖွေပါအနာဂတ်ဗျာအနာဂတ်ဆိုတာအဝေးမဟုတ်မနှက်ပြန်မနှက်ပြန်အဲ့တော့မနှက်ပြန်မှာကိုယ့်ရဲ့ကံတော်တာတွေကောင်းဖို့ရှိတယ်ကိုယ့်ရဲ့အကြံစီတွေအောင်မြင်ဖို့ရှိတယ်ကိုယ့်ရဲ့အလုပ်ကိုင်းတွေအဆင်ပြေလာဖို့ရှိတယ်အဲ့တော့အခုလောလောဆယ်မကောင်းဘူးပြီးခဲ့တဲ့ရက်ပိုင်းဟာအဆင်မပြေဘူးမပြေတဲ့အတွက်ကိုကစိတ်ညစ်နေတယ်ငွေကြေးဥစ္စာဒဏ္ဍာရီဆုံးချုံနှင်းမြုပ်နေတယ်အဲ့ဒီအတွက်စိတ်ဓာတ်ကျနေတယ်အဲ့တော့တနင်္ဂနွေသားသမီးတွေဟာအဲ့ဒီလိုစိတ်ညစ်နေတာတွေစိတ်ဓာတ်ကျတာတွေကနေပြီးတော့ယုံထွက်လိုက်ပါနော်ယုံထွက်ပြီးတဲ့အခါကျတော့မိမိကိုယ်ကိုငါမနဲ့ပြင်မှာကံတော်တာကောင်းပြီငါရဲ့အလောက်ကံကြံစီတွေအောင်မြင်တော့မယ်ငါပြီးခဲ့တဲ့ကာလတုန်းကမကောင်းခဲ့ပေမဲ့မနဲ့ပြင်မှာကောင်းတော့မယ်ဒါကြောင့်မလို့မိမိကိုယ်တိုင်စိတ်ညစ်ခြင်းစိတ်ဓာတ်ကြခြင်းတွေကနေပြီးတော့ယုံထွက်ပြီးတော့ကိုယ်ပိုင်စီးပွားရေးလုပ်ငန်းလုပ်မယ်ဆိုရင်လည်းပဲဘုံမှာမရှိတဲ့အနေအထားနဲ့ပြန်လဲပြီးတော့တည်ဆောက်ပါ
ပြန်လဲပြီးတော့စတင်ပါပြန်လဲပြီးတော့ကြိုးစားပါအတိတ်မှာပဲတဝဲလဲလဲလုံနေတဲ့တင်းငွေသားသမီးတွေပေါ့နော်အလိတ်မှာပဲတဝဲလဲလဲစိတ်ညစ်နေတဲ့စိတ်ဓာတ်ကြာနေတဲ့တင်းငွေသားသမီးတွေအတိတ်ကိုပြီးပုံးကားချခဲ့ပါအနာဂတ်ကိုရှေ့ရှုပါဧကမုတ်ကျအောင်မြင်မဲ့ကံစားတာမျိုးရှိပါတယ်နံပါတ်1ကတင်းငွေသားသမီးတွေရဲ့မိသားစုကံကြမ္မာကြတော့ဒုတ်ချောင်းနမိတ်ပေါ့နော်ဒုတ်ချောင်းနမိတ်ဆိုတာကံစားတာကောင်းတယ်ကံတရာကောင်းတယ်ပေါ့နော်အစ်စ်ပေါ်ပေါက်ချင်းတွေကိုညွန်ပြအဲ့တော့ဆွေမျိုးသားချင်းတွေကွဲကွာနေတဲ့ဆွေမျိုးသားချင်းတွေနဲ့ပြန်လဲပြီးတော့စုံတွေ့ရတတ်တယ်။နောက်ဆွေမျိုးသားချင်းတွေနဲ့အစ်စ်တွေပေါ့ကိုယ်နဲ့မတွေ့တာကြတဲ့ဆွေမျိုးသားချင်းတွေနဲ့သူတို့ကြကြပြန်လဲပြီးတော့စုံစည်းရတတ်တယ်။ဆွေမျိုးသားချင်းတွေဒီအတူတကွာပူတွဲပေါင်းဆက်ပြီးတော့ကိုယ့်ဆွေမျိုးသားချင်းတွေနဲ့ကိုယ်နဲ့အတူတကွာပူတွဲပေါင်းဆက်ပြီးတော့စီးပွားရေးအစ်စ်လုပ်ငန်းအစ်စ်တွေစတင်ရတတ်တယ်။အင်မတန်ကောင်းပါလေ။နံပါတ်3ကလူမှုရေးပေါ့နော်လူမှုရေးနဲ့ပတ်သက်ရင်တော့ကျဲပွင့်၈ပွင့်ဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ကျဲပွင့်၈ပွင့်ဆိုတာကကျွန်တော်တို့လူလင်တယောက်ကအောင်မြင်မှုတွေကိုကိုးစားပြုတဲ့ကျဲပွင့်တွေကိုထွန်းထုနေတဲ့သင်္ကေတနမိတ်ပါအဲတော့လူမှုရေးကံတရာကောင်းတယ်လူမှုရေးနဲ့ပတ်သက်ပြီးတော့တနင်္ဂနွေသားသမီးတွေကအတိုက်ခိုက်ကင်းတယ်အနှောက်ယှက်ကင်းတယ်အကျိုးပေးတဲ့လူတွေနဲ့ပေါင်းသင်းဆက်ဆံပြီးတော့ရိုးရိုးသားသားကြိုးစားအားထုတ်ရတဲ့လူတွေနဲ့ပေါင်းသင်းဆက်ဆံပြီးတော့အကျိုးစီးပွားဖြစ်ထွန်းတတ်ပါတယ်ဒါကြောင့်ဒီကလာမှာကိုယ့်ရဲ့ကိုပေါင်းနေတဲ့အပေါင်းအသင်းတွေကိုယ့်ရဲ့မိတ်ဆွေတွေတကယ်ချင်းနေနေပေါ့နော်။စီးပွားရေးလုပ်ငန်းကိစ္စတွေတိုင်ပင်ပြတ်တတ်တယ်။လုပ်ငန်းနဲ့ပတ်သက်တဲ့ကိစ္စတွေကံကောင်းပြတ်တတ်တယ်။အကျိုးပေးပြီးတော့ကံကောင်းအောင်မြင်သိမဲ့လုပ်ငန်းတွေကိုစတင်ရတတ်ပါတယ်။နံပါတ်4ကတနင်္ဂနွေသားသမီးတွေရဲ့ငွေကြေးနဲ့ပတ်သက်တဲ့ကံကြမ္မာတဲ့။အဲ့ဒါကတော့တရဖူးတဲ့။တရဖူးနမိတ်ကဘာကိုညွှန်ပြလာလဲ။ဓာသွာထက်ကတရဖူး။အဲ့တော့တရဖူးတော့တရဖူးပဲ။အောင်မြင်ခြင်းတော့အောင်မြင်ခြင်းပဲ။ဒါပေမဲ့ရိုးရိုးသားသားအောင်မြင်ခြင်းမဟုတ်ပါဘူး။ဒါနဲ့ရယူထားတဲ့အောင်မြင်ခြင်းဖြစ်ပါတယ်။ဒါနဲ့ရယူထားတဲ့အောင်မြင်ခြင်းဆိုတော့အိဗျာပါလဲဆိုတော့ခက်ခက်ခက်ခဲစ조사အားထုတ်ပြီးတော့မှအစဉ်ပြေသွားမဲ့ငွေကြေးနဲ့ပတ်သက်တဲ့ကံကြမ္မာဖြစ်ပါတယ်။နော်။ငွေကြေးနဲ့ပတ်သက်တဲ့ကံကြမ္မာဖြစ်ပါတယ်။ဒါကြောင့်မလို့ပတ်စံကိစ္စဆိုရင်တင်းငွေသားသမီးတွေကလွယ်လွယ်ကူကူနဲ့အစဉ်မပြေဘူး။လွယ်လွယ်ကူကူနဲ့အစဉ်မပြေဘူး။ရုံးကန်မယ်ရစရာဆိုရင်လည်းပဲအင်မတန်မကိုစ조사အားထုတ်ပြီးတော့မှရချစ်တတ်တယ်။ပေးစရာဆိုရင်လည်းပဲခက်ခက်ခက်ခဲကိုရှာဖွေပြီးတော့မှပေးနိုင်တဲ့အနေအထားမျိုးရောက်မယ်။ဒီနမိတ်ကထီပေါက်တာတို့ချဲပေါက်တာတို့နှလုံးဒီပေါက်တာတို့လွယ်လွယ်ကူကူပေါ့နော်။မစ조사ပဲနဲ့ရတဲ့ကြက်လန်းစီးပွားရေးတွေနဲ့ပတ်သက်တဲ့ကံကောင်းတဲ့နမိတ်မဟုတ်ပါဘူး။နော်ကံကောင်းတဲ့နမိတ်မဟုတ်ဘူး။ကိုယ့်ရဲ့ဇွဲလုံးလားပရိယာနဲ့ကြက်ကုတ်ကြက်ခဲကြက်ကုတ်ကြက်ခဲအသေးသေးစ조사အားထုတ်ပြီးတော့မှအောင်မြင်နိုင်တဲ့ငွေကြေးကံကြမ္မာမျိုးရှိပါတယ်။ဒါတော့တနင်္ဂနွေသားသမီးတွေကဒီကာလ14ရက်တလ2023ကနေ20ရက်တလ2023အထိငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအစဉ်ပြေနေတဲ့ဆိုရင်ကြက်ကုတ်ကြက်ခဲ조사အားထုတ်တင်တဲ့အချိန်ကာလဖြစ်ပါလေ။နောက်တစ်ခုကကျွန်တော်တို့ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်တော့ဝင်းရောက်ဖို့ကျူးဆိုတာကံကြမ္မာရဲ့ကောင်းသောအပြောင်းလဲဖြစ်ခြင်းတွေကိုညွှန်ပြအဲ့တော့ကျမရဲ့ကံစားတာကောင်းမယ်စေုံစေကန်းတွေဆရာဝန်ဆရာမတွေအပြောင်းလဲလှုပ်ပြီးတော့ကုသမယ်ဆိုရင်စေမတိုးတဲ့မိတ်ဆွေတွေဆိုရင်စေတိုးမယ်နော်ယောဂါတွေမတက်တာတဲ့မိတ်ဆွေတွေဆိုရင်ယောဂါတွေတက်တာလာမယ်အဲ့တော့ကျမရဲ့နဲ့ပတ်သက်ပြီးတော့အကြံပေးချင်တာကတော့အနှဲငယ်အပြောင်းလဲလေးတွေလှုပ်တင်ပါမယ်နောက်တစ်ခုကပညာရေးပညာရေးနဲ့ပတ်သက်ရင်သဘောဆိုကဘာလောကဆိုတဲ့နမိတ်ကြပါတယ်ကဘာလောကနမိတ်ဆိုတာအင်မတန်မှကံကောင်းခြင်းတွေကိုညွှန်ပြတာပါနော်အစဉ်ပြေခြင်းတွေကိုညွှန်ပြတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီနိုင်ငံသားနဲ့ပတ်သက်တဲ့စာမွေးတွေတူတူကြကြအောင်မြင်မှုရတတ်တယ်။နိုင်ငံသားကိုသွားဖို့စ조사နေတဲ့သင်တန်းတက်နေတဲ့တနင်္ဂနွေသားသမီးတွေဆိုရင်အကျိုးပေးတဲ့သင်တန်းတွေတက်ရတတ်တယ်။အောင်မြင်တဲ့သင်တန်းတွေတက်ရတတ်တယ်။အစဉ်ပြေတဲ့သင်တန်းတွေတက်ရတတ်တယ်။နောက်တစ်ခုကကျွန်တော်တို့ဒီအခြေအိမ်တော်ရေးနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်မှကြတော့တနင်္ဂနွေသားသမီးတွေဟာအောင်မြင်မှုနဲ့အတူအောင်မြင်မှုတွေကိုတည်ဆောင်လာတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်။အောင်မြင်မှုတွေကိုတည်ဆောင်လာတဲ့ကံကြမ္မာနမိတ်ဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေဟာအခြေရေးအိမ်တော်ရေးကံတာတာကောင်းတယ်မိမိစောင့်နေတဲ့ချစ်သူမိမိကြီးရောက်စီလာတတ်တယ်မိမိစောင့်မျှော်နေတဲ့တပြေတရွာမှာစီးပွားဥစ္စာသွားပြီးတော့ရှာဖွေနေတဲ့မိမိရဲ့အိမ်သူတထားတော်လည်းကောင်းမိမိရဲ့လင်ယောက်ျားတော်လည်းကောင်းပြန်လဲအောင်မြင်မှုတွေနဲ့အတူပြန်လဲဆက်ရောက်လာနိုင်တဲ့အခြေအနေမျိုးရှိပါတယ်အဲ့တော့စီးပွားရေးအခြေရေးအိမ်တော်ရေးနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာကြော်ရှင်ရမယ့်အချိန်ကာလဖြစ်ပါတယ်ဒါတနင်္ဂနွေသားသမီးတွေအတွက်ကံကြမ္မာကိုဖတ်ကြားပေးကြတာဖြစ်ပါတယ်။တနင်္ဂနွေသားသမီးတွေကိုကျွန်တော်တို့အချင်းချုပ်အချင်းချုပ်ပြီးတော့ပြောရမယ်ဆိုရင်နော်နံပါတ်1က
အတိတ်ကိုမေးလိုက်ပါပြေပုံးကားချလိုက်ပါမိမိရဲ့လက်ရှိရှိနေတဲ့အနေအထားနဲ့မိမိလုံနိုင်စွမ်းရှိတဲ့အနေအထားတွေနဲ့အနာဂတ်ကိုရှင်းရှုပြီးတော့စူးစမ်းအထောက်အထင်းနဲ့အချိန်ကာလဖြစ်တယ်။နံပါတ်1ကငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်ခက်ခက်ခက်ခဲကြက်ကုတ်ကြက်ခဲစူးစမ်းအထောက်ပြီးတော့မှအောင်မြင်မှုရမယ့်အချိန်ကာလဖြစ်တယ်။ဒါမှမဟုတ်ငွေကြေးနဲ့ပတ်သက်ရင်မလွယ်ဘူး။ငွေကြေးကိုအကြောင်းပြုရင်မလွယ်ဘူး။လွယ်လွယ်နဲ့ပတ်သက်မရနိုင်ဘူး။မကြိုးစားဘူးဆိုရင်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအဆင်မပြေနိုင်ဘူး။ဒါကြောင့်ပတ်သက်နဲ့ပတ်သက်တဲ့ခေါင်းစဉ်အောက်မှာတနင်္ဂနွေသားသမီးတွေဟာတကယ်တကယ်အမှန်တကယ်လိုအပ်တာဘာလဲဆိုတော့စူးစမ်းခြင်းအားထုတ်ခြင်းဖြစ်ပါတယ်။ဘလို့စူးစမ်းမှာလဲဆိုရင်ကြက်ကုတ်ကြက်ခဲကြက်ကုတ်ကြက်ခဲဆိုတော့အရေးကတော့ဗျာဗမာစကားကကြက်ကုတ်ကြက်ခဲလို့ပြောတာပေါ့နော်။အဲနားလည်အောင်ပြောရင်တော့အားအပြည့်ပေါ့အားအပြည့်အင်အပြည့်စူးစမ်းအားထုတ်တဲ့လို့အကြံပေးခြင်းဖြစ်ပါတယ်။နောက်တနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့ခံကောင်းစေတဲ့အကြောင်းကတော့အစိမ်းရောင်နဲ့အနဲ့ရောင်နဲ့ကောင်းပါတယ်နော်အစိမ်းရောင်ကောင်းတယ်အနဲ့ရောင်ကောင်းတယ်။နောက်ထီတော့တာကတော့ကံသမဲတို့တာတွေဝါသနာပါလေတနင်္ဂနွေသားသမီးတွေဆိုရင်၄စာ၃ညစုံ၃ညစာ၄စုံစတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါ။ညစွာပြားချင်းကိုတော့မြတ်ကြီးကိုဗုဒ္ဓဥဏ္ဏနဲ့ပတ်သက်တဲ့ပန်းတို့ဗုဒ္ဓဥဏ္ဏနဲ့ပတ်သက်တဲ့အစားအသောက်တွေကတ်လို့ပူတော်ပြီးတော့ဆူတောင်းပါ။ဗုဒ္ဓဥဏ္ဏပန်းဆိုရင်ရွက်လာပန်းရပါတယ်အစားအသောက်ဆိုရင်ရင်းသွေးကြမ်းတို့လက်ဖက်ရည်တို့လာမုံတို့နော်ဗုဒ္ဓဥဏ္ဏနဲ့ပတ်သက်တဲ့အစာအသောက်တို့အသီးအနှံတို့တစ်ခုမဟုတ်တစ်ခုပေါ့နော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကတ်လူပူဇော်ပြီးတော့ဆုတောင်းလိုက်ပါအញ្ញံခိုက်တွေပြည့်ပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်အခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးသွားကြပါအောင်ခင်ဗျာတနင်္လာသားသမီးများအတွက်ဖြစ်ပါတယ်ကဲအားလုံးမင်္ဂလာပါတနင်္ဂနွေသားသမီးတွေပြီးသွားပါပြီနော်ဆက်လက်ပြီးတော့တနင်္လာသားသမီးများအတွက်ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်။ကဲတနင်္လာသားသမီးတွေလာပါပြီ။တနင်္လာသားသမီးတွေတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်။ကဲတနင်္လာသားသမီးတွေအတွက်တဲတော့ချိုးပါပြီ။ပြီးလို့ရှိရင်တဲတော့က9ချက် 1 2 3 4 5 6 7 လိမ်မော်ဒီ okay လိမ်မော်ဒီရပါတယ်။ဒါတနင်္လာသားသမီးတွေအတွက်ကံကြမ္မာဖတ်ကြပေးဖို့ဖြစ်ပါတယ်။နံပါတ်1ကတနင်္လာသားသမီးတွေရဲ့အလုပ်အကိုင်းနဲ့ပတ်သက်တဲ့နမိတ်တဲ့။အဲ့ဒီနမိတ်ကဘာနမိတ်လဲဆိုတော့ကျဲပွင်း2ပွင့်ဆိုတဲ့နမိတ်ဖြစ်ပါတယ်။ကျဲပွင်း2ပွင့်။လူလင်တယောက်ကတဲ့ Infinity လို့ခေါ်တဲ့ရှေ့ကနန်းကိုကိုးစားပြုတဲ့အထက်မှာအောင်မြင်မှုတွေကိုကိုးစားပြုတဲ့ဒင်္ဂါပြားတွေကိုလှဲ့လေစော်ကစားနေတော့တင်္ကြန်နမိတ်ဖြစ်တယ်။နောက်မှဆိုရင်တော့ကလိုင်းထန်နေတဲ့မြစ်တစ်ခုရှိတယ်။အဲ့ဒီမြစ်ထဲမှာဆိုရင်တော့လှေသင်းမောတွေဟာလိုင်းဒန်တွေကိုအန်တုပြီးတော့မောင်းနေနေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ဒီနမိတ်ကဘာလဲ?အောင်မြင်ခြင်း။ဘလို့အောင်မြင်တာလဲ?အင်ဖီနတီ။အနန္တအစုံမိုင်းချမရှိတဲ့အောင်မြင်ခြင်းတွေကိုယ်တိုင်ဖန်တီးရမယ်အချိန်ကာလဖြစ်ပါတယ်။ဒါကြောင့်တနင်္လာသားသမီးတွေဟာတဲ့အလောက်ကိုင်းနဲ့ပတ်သက်ပြီးတော့အောင်မြင်မယ်။စီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့အောင်မြင်မှုရတတ်တယ်။အယောင်းဝယ်နဲ့ပတ်သက်ပြီးတော့အောင်မြင်မှုရတတ်တယ်။ Facebook Inbox နော်ပြည်တွင်းပြည်ပဆက်တွေ့ချိတ်တက်ပြီးတော့လုပ်ကံရတဲ့အေဂျင့်အလုပ်လိုဟာမျိုးတွေပြည်သိပေါ်ရတဲ့လုပ်ငန်းတွေငွေပို့ငွေယူလုပ်ငန်းတွေတို့ကြကြအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဘလို့အောင်မြင်ပါလဲ။ကိုမျောလင့်ထားတာနဲ့မကအောင်အောင်မြင်မှုရတတ်ပါတယ်။ကိုကဒီလုပ်ငန်းကိုလုပ်တဲ့အတွက်ကိုကသိန်းတရာမျောလင့်ထားတယ်။သိန်းတရာမျောလင့်ထားတယ်။ဒါပေမဲ့တဲတော်နမိတ်က "No မဟုတ်ဘူး"တဲ့။သိန်းတရာမကဘူးတဲ့။ဘလို့လဲ။သိန်းတထောင်။အော်သိန်းတထောင်တော့မကဘူး။အောင်မြင်မှုရတတ်တယ်။ဒါကြောင့်မလို့ဒီကာလမှာကျွန်တော်တို့တနင်္လာသားသမီးတွေရတဲ့အောင်မြင်မှုကို limit မလုပ်ပါနဲ့။ငါဘလောက်ရရင်တော်ပါပြီ။ငါတနေ့တနေ့ပတ်စံ3000လောက်ရရင်တော်ပါပြီ။ဈေးပိုးလေးရရင်တော်ပါပြီ။အဲ့လိုမျိုးမတွေးနဲ့။ကိုယ့်ရဲ့ငွေဝင်လန်းတွေကိုယ့်ရဲ့အောင်မြင်ခြင်းတွေကိုတနင်္လာသားသမီးတွေဟာ unlimited unlimited ဆိုတာလုံးဝ infinity ပဲနော်ဒီမှာရှစ်ကနန်းကိုတုံးလုံးလဲတာလေ။အစာလည်းမရှိဘူးအဆုံးလည်းမရှိဘူး။ဂမ္ဘီရသင်္ကေတက infinity ပဲ။အစွမ်းအဆုံးပိုင်းချမရှိတဲ့အောင်မြင်မှုကိုရတတ်တယ်။အကွာတရားဘုလောက်မျောလင့်ထားပြီမဲ့တထောင်ဘုလောက်ဖြစ်ရင်ဖြစ်သွားတတ်တယ်။ဒါဒါဒီကလာမှာကျွန်တော်တင်းလာသားသမီးတွေဟာလုံးဝတို့တဲ့ချင်းအောင်မြင်ချင်းအစဉ်ပြေချင်းဖြစ်တတ်တယ်။အပြောင်းလဲတိုင်းအပြောင်းလဲတိုင်းဟာလည်းကောင်းသောအပြောင်းလဲတွေဖြစ်တတ်တယ်။ငွေကစားတဲ့လုပ်ငန်းတွေနဲ့တူတူကြကြအကျိုးပေးတတ်ပါတယ်။နှလုံးသုံးလုံးဘောလုံးပွဲလောင်းကစားမမျောလင့်မဲနဲ့အကျိုးပေးကံကောင်းပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ကိုပိုင်စီးပွားရေးလုပ်ငန်းလုပ်နေတဲ့တင်းလာသားသမီးတွေဆိုရင်တော့အယောင်းဝယ်နဲ့ပတ်သက်တဲ့လုပ်ငန်းတွေဒီရင်ဒီပါချိတ်သက်ပြီးလောက်ကန်ရတဲ့လုပ်ငန်းမျိုးတွေမှာတူတူကြကြအောင်မြင်ပြီးတော့အကျိုးအမြတ်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်
တနင်္လာသာသမီတွေရဲ့စီးပွားရေးနဲ့အလုပ်အကိုင်ကိုပထမဆုံးပြောခြင်းဖြစ်ပါတယ်။နံပါတ်1ကတနင်္လာသာသမီတွေရဲ့ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်မှာကြတော့မြင်းစည်းရမက်ကအောင်မြင်မှုဒင်းကားပြားကိုတည်ဆောင်လာတဲ့နမိတ်ဖြစ်ပါတယ်။ကာကြိုးအစုံကာကြိုးအစုံတင်ထားတဲ့မြင်းစည်းရမက်အေဂျင့်တော့ရတော့ချိန်လန်းနေနဲ့လှမ်းလာနေတဲ့မ
ကျုံတက်ပါတယ်အဲ့တော့ထူးခြားတဲ့ဒေတာနမိတ်ရာဆွေမျိုးတွေဟာငွေတုပ်ပိုက်ပြီးတော့ကိုယ့်အိမ်ကိုရောက်လာတတ်ပါတယ်ဆွေမျိုးသားချင်းတွေဟာငွေတုပ်ကိုပိုက်ပြီးတော့ကိုယ့်အိမ်ကိုရောက်လာတတ်ပါတယ်နံပါတ်3ကလူမှုရေးပေါ့နော်လူမှုရေးနဲ့ပတ်သက်တဲ့ဒေတာနမိတ်မှာကျတော့ဒုဗ္ဗယင်တဲ့ဒုဗ္ဗယင်ဆိုတော့ကံတာကောင်းတာပေါ့လူမှုရေးအတိုင်းခိုက်တွေကင်းတာပေါ့လူမှုရေးအနောက်ချက်တွေမရှိပါဘူးပေါင်းသင်းသက်ဆိုင်ရေးတွေအဆင်ပြေမယ်လူချင်းလူကင်းများမယ်နော်ငွေကြေးနဲ့ပတ်သက်တဲ့တနင်္လာသားသမီးတွေကငွေကြေးနဲ့ပတ်သက်တဲ့ကံကြမ္မာတော့ဘာကြလဲမြင်းသီးရဲမဲနမိတ်ကြပါတယ်နော်ဒီနမိတ်ကတနင်္လာသားသမီးတွေဟာရုပ်တရည်ပတ်စံနေပါလေကြပြောက်တတ်ပါတယ်ငွေကြေးနဲ့ပတ်သက်ပြီးတော့အလိန်ခံရတာမျိုးတွေကြုံရတတ်ပါတယ်ဆုံးကြုံနေမြုပ်မှုတွေကြုံရတတ်ပါတယ်ဒါပတ်စံချီတာငားတာအာမခံတာလိုက်လုပ်ラインကြသွားလို့ပါအဲ့တော့ဒင်းလာသားသမီးတွေရဲ့ငွေကြေးနဲ့ပတ်သက်တဲ့ကန်တာတာလေကန်တာတာတော့ဆေးရှုံးပြီးတော့ထွက်ပြေးတယ်တင်ရတာနမိတ်ကြပါတယ်ဒါကြောင့်မလို့ပတ်စံချီတာတွေမားတာတွေအာမခံတာတွေလုံးဝမပြုတ်လို့တင်ပါဘူးတင်းလာသားသမီးတွေเนาะနောက်ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်တော့ခွက်ပရင်နဲ့ခွက်ပရင်နမိတ်ကကြတော့ကန်ကောင်းခြင်းတွေကိုညွန်ပြပါတယ်ဒါကြောင့်ကျမ်းမာရေးအစိုးအရွာအညံ့အကြိုက်ကြီးကြီးမားမားမရှိပါဘူးကျမ်းမာရေးနဲ့ပတ်သက်ပြီးတော့ကန်တာတာကောင်းတယ်အစသာရရာအဆင်ပြေမယ်စိတ်ချမ်းသာပျော်ရွှင်ရမယ်ခံစားနေရတဲ့ယောဂါတွေဝေဒနာတွေပြောင်းမယ်ဒီပါနိုင်ငံသားတွေမှာသွားပြီးတော့ဆေးဝါးကုသမဲ့ကိစ္စတွေဆိုရင်တူတူကြကြအောင်မြင်မှုရတတ်ပါတယ်နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စစောင်းဝတ်ဖြည့်ဆို့ခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့သူကဒုက္ခတွေဟိုတင်ပို့တင်ပြီးတော့လော်ခတ်နေရတယ်သင်္ကေတနမိတ်ကြပါတယ်အဲ့တော့ပညာရေးနဲ့လုပ်နေတဲ့လူတွေသင်တန်းတက်နေတဲ့လူတွေနောက်တစ်ခုကဥမာအရာရှိစာမေးပွဲလိုဟာမျိုးတွေသင်္ဘောအရာရှိစာမေးပွဲလိုဟာမျိုးတွေပေါ့နော်အဓိကအဖြစ်ဆိုးဖို့စ조사နေတဲ့အဲကျွန်တော်တို့တနင်္လာသားသမီးတွေဆိုရင်တဲ့အခက်ခဲတွေကတပိုင်းပေါ့နော်အခက်ခဲတွေကတပိုင်းစာမေးပွဲအခက်ခဲတွေကြားရရပဲမဖြစ်ဖြစ်အောင်စ조사အားထုတ်ပြီးတော့ဖြေဆိုးရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါလေဟာလာတော့သတိထားပါပေါ့နော်ကိုစာမေးပွဲပြင်မဲ့ကိစ္စတွေတော့မှကိုမိသားစုကိစ္စတွေအဲမိသားစုတွေရဲ့အဆင်မပြေမှုတွေကိုလိုက်လုံနေနေကိုယ့်ရဲ့ပညာရေးတွေနှောင့်နှေးတာတို့စောင်းဝတ်ဖြည့်ဆို့ခြင်းတွေမှာနှောင့်နှေးတာတို့ကိုယ့်ရဲ့သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာနှောင့်နှေးကြံ့ကြာတာမျိုးတွေဖြစ်တတ်ပါတယ်။ဒါပညာရေးနဲ့မိသားစုအရေးတွေနဲ့သွားပြီးတော့မတွဲဖက်လိုက်ပါနဲ့တွဲဖက်လိုက်တာနဲ့ကိုယ့်ပညာရေးတွေမှာထိခိုက်သွားတာမျိုးတွေဖြစ်တတ်ပါတယ်။နောက်အခြေအနေတော်ရေးနဲ့ပတ်သက်တဲ့နမိတ်တဲ့တနင်္လာသားသမီးတွေအတွက်ကျယ်ပွင့်နမိတ်ကြပါတယ်။ကျယ်ပွင့်နမိတ်ကကြတော့ကျယ်ပွင့်တွေအင်မတန်မှကောင်းသောကံကြမ္မာနမိတ်ပါ။ကျယ်ပွင့်ကကောင်းတယ်ဘလောက်ကောင်းလဲတော်တော်ကောင်းတယ်။အစစရေအစဉ်ပြေခြင်းကံကောင်းခြင်းစေချမ်းသာရခြင်းနဲ့ကြုံမဲ့ကိုချစ်သူကိုအိမ်တော်ဘက်ကကိုဒီပန်ဖို့ပေးမှုကိုရတတ်တယ်နားလည်ပေးမှုကိုရတတ်တယ်အစဉ်ပြေခြင်းတွေကိုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့အခြေအိမ်တော်ရေးကံတာကောင်းတယ်နောက်ဒင်းလာသားသမီးတွေအတွက်ကျွန်တော်တို့ပြန်ပြီးတော့နည်းနည်းလေးခြုံငုံပြီးတော့ပြောရမယ်ဆိုရင်တော့နံပါတ်1ကမိမိရဲ့အောင်မြင်မှုမိမိရဲ့ရည်ရွယ်ချက်မိမိတို့ရဲ့ရည်မှန်းချက်တွေကို limited မလုပ်ပါနဲ့ unlimited လုပ်ပါ unlimited လုပ်ပါနော်ဘယ်တော့မှကြောက်ရရင်တော်ပါပြီဒီလောက်ကလေးရရင်တော်ပါပြီလို့မတွေးပါနဲ့မိမိသည်တနင်္လာသားသမီးတွေသည်မိမိသည်ဒီတမကပို့ပြီးတော့တိုးတက်နိုင်တဲ့လူသားဖြစ်တယ်ဒီတမကပို့ပြီးတော့ချမ်းသာကြွယ်ဝနိုင်တဲ့လူသားဖြစ်တယ်မိမိကဒီတမကပို့ပြီးတော့အကောင်ကြီးနိုင်တယ်အောင်မြင်နိုင်တယ်ဒါတော့တနင်္လာသားသမီးတွေက unlimited ဆိုတော့ဒီရောကြည်မှန်ကြည်ဒီမှာမှာထားလို့ပြောချင်တာဖြစ်ပါတယ်နောက်ပတ်စံကြည့်တာငါတော့အာမခံတာတွေရှောင်းပါအရေးကြီးဆုံးကိစ္စကစောင်းမွက်ဖြေတဲ့သူတွေသင်တန်းတက်နေတဲ့လူတွေမိသားစုအရေးကိစ္စတွေကိုတိတ်ပြီးတော့ဦးစားမပေးပါနဲ့မလုပ်ချင်မှနဲ့လောက်ရရင်တော့မှကိုယ့်ရဲ့ပညာရေးကိစ္စကိုယ့်ရဲ့သင်တန်းကိစ္စတွေကိုလမ်းမပြောက်ပါစေနဲ့မဟုတ်လို့ချင်းစောင်းမွက်ဖြေကလေးတောင်မှအိမ်ကိစ္စတွေကိုလုပ်နေရလို့စောင်းမွက်မဖြေလိုက်ရတာတို့နော်ဒုက္ခရောက်နေတဲ့လူတွေကိုကူညီရင်းနဲ့သင်တန်းကိစ္စတွေပြတ်သွားတာတို့အဲ့လိုမျိုးတွေဖြစ်တတ်ပါတယ်နော်
အဲ့တော့ဒိဋ္ဌိသာသမိတွေအကျိုးပေးတယ်ကံကောင်းတဲ့အကြောင်းကတော့အဝါရောင်ပဲအနီရောင်ပဲကောင်းပါတယ်။နောက်ထီတို့ဓာတွေကံသမဲတို့ဓာတွေဝါသနာပါတဲ့တဏှလာသာသမိတွေဆိုရင်၅စာ၁စုံ၁စာ၅စုံစတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဇာတာပရိနံနဲ့ပတ်သက်တဲ့ဘန်းတို့ဇာတာပရိနံနဲ့ပတ်သက်တဲ့အစာအသောက်တွေကတ်လူပူတော့ပြီးတော့ဆူတောင်းပါ။ဘန်းဆိုရင်တော့မင်းမျိုးဘန်းရတယ်။ပေါက်စီရတယ်။မိုဟင်းကားရတယ်။ပဲပြုတ်စီစန်းတွေပါတယ်ရတယ်။ပဲပြုတ်သမင်းတွေပါတယ်ရတယ်။ပန်းသီးတွေပါလို့ရတယ်ပေါ့နော်ပန်းသီးတို့ပါလို့ရတယ်အဲ့ဒါတွေကိုဖခင်ကိုအစင်ပြေတယ်လို့လူပါပြီးရင်ကိုပြည့်ချင်တာကိုဆူတောင်းပါဒါဆိုတော့တဏှာသာသမီတွေကြုံတွေ့ရတဲ့မကောင်းတဲ့ကံစားတာအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါလေနော်အခုတကားဆလန်နာစင်ရမှာကတော့အင်္ဂါသာသမီများအတွက်ဟောစဉ်ကြီးပဲဖြစ်ပါလေခင်ဗျာဆလန်ပြီးနားဆင်ပြီးတော့ကြပါအောင်ခင်ဗျာအင်္ဂါသာသမီများအတွက်ဖြစ်ပါလေကဲဆက်လက်ပြီးတော့ကျွန်တော်တို့အင်္ဂါသာသမီများတွေတကယ်တော့နမိတ်ဖတ်ကြပြီမှာဖြစ်ပါတယ်အင်္ဂါသာသမီများအင်္ဂါသာသမီတွေလာပါပြီဇာနီလင်းနိုင်ငံခြားသွားဖို့ရှိလားတဲ့ပေါက်ပေါက်အဲပေါက်ပေါက်လည်းလှူလို့ရပါတယ်ချစ်ချစ်ကျေးဇူးတင်ပါတယ်ယတုတ္တကျေးဇူးတင်ပါတယ်နော်ချိုချိုဝင်းကဲဆက်လက်ပြီးတော့ကျွန်တော်တို့အင်္ဂါသာသမီများ14ရက်တလာ2023ကနေ20ရက်တလာ2000နဲ့20ရက်တလာ2023အထိတပတ်တာကာလမှာတွေ့ကြုံရမယ့်ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကြေဝင်တဲတော်နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်ကဲအင်္ဂါသာသမီတွေအတွက်တဲတော်ချိုးလိုက်ပါပြီပြီးရင်တဲတော်က9ကတ်ဒေ9 6 9တဲတော့က9ချက်အဲ့တော့နံပါတ်1ကအင်္ဂါသာသမီတွေအတွက်ပထမအဆုံးအလုတ်ကိုင်းနဲ့ပတ်သက်တဲ့တဲတော့နမိတ်ကိုစပြီးတော့ပြောပါမယ်နော်အလုတ်ကိုင်းနောက်တစ်ခုကစီးပွားရေးအဲ့ဒါဘာနမိတ်ကြလဲဆိုတော့ဓာလူလင်တဲ့ဓာလူလင်ဆိုတဲ့နမိတ်ကြအဲ့တော့အင်္ဂါသာသမီတွေရဲ့အလုတ်ကိုင်းနဲ့ပတ်သက်ရင်ဓာလူလင်ဆိုတဲ့နမိတ်ဒီနမိတ်ကဘာကိုညွှန်ပြတာလဲသူကမုံတိုင်းထဲမှာမုံတိုင်းတွေတိုက်နေတာဘေးမှာလေပြင်းတွေတိုက်နေတယ်အဲ့ဒီတိုက်နေခတ်နေတဲ့မုံတိုင်းတွေတိုက်ခိုက်နေတဲ့လေပြင်းတွေထဲမှာကိုကပါမသွားအောင်ကြိုးစားပြီးတော့ကြားကန်ပြီးတော့ရပ်တည်နေရတယ်နမိတ်လာတဲ့အတိုက်ခိုက်တွေကိုလည်းပဲကိုကကာကွယ်နေရတယ်နမိတ်ဖြစ်ပါတယ်အင်္ဂါသာသမီတွေကဒီကာလမှာအလောက်ကိုင်းနဲ့ပတ်သက်ရင်ရေကုန်ရေကန်ကြိုးစားရတတ်တယ်နော်အလောက်ထဲမှာလူလျှော့တဲ့ဆိုရင်မပါအောင်မနေ့ရက်တည်လိုက်ရတယ်လက်ရှိလုပ်နေတဲ့စီးပွားရေးလုပ်ငန်းတွေရဲ့တရိပ်ရိပ်ကျလာတဲ့ဟာတွေဟာဟုတ်0 level မရောက်အောင်မနေ့ပဲအရင်နဲ့ပို့ပြီးတော့ရုန်းကန်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒီကာလဟာအင်္ဂါသာသမီတွေအတွက်အလုံးနဲ့ပတ်သက်ပြီးတော့ဆိုရင်လည်းအလုံးမှာပေးမန့်တတ်တယ်အလုံးမှာအတိုက်ခံလေးတွေများတတ်တယ်အလုံးမှာအနှောက်ယှက်တွေကြုံတတ်တယ်ဒါပေမဲ့သူဒီကြာရှုံးမသွားပါဘူးနော်အင်္ဂါသာသမီတွေကကြာရှုံးမသွားဘူးဒါပေမဲ့အသေးအတန်တော့လှုပ်လိုက်ရတယ်အသေးအတန်ကိုလှုပ်လိုက်ရတယ်အလုပ်တွေဆိုရင်လည်းပဲအာဝင်ဝင်နဲ့ထွက်ထွက်ဝင်မမျှမတဖြစ်နေရနေပြီးတော့ညှ့သွားအောင်ပေါ့နော်အသေးအတန်လှုပ်လိုက်ရတတ်တယ်ပြန်ပြီးတော့ရုန်းကန်ရတတ်တယ်ပြန်ပြီးတော့ကြားကန်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်ကြားကန်ရတဲ့အချိန်ကာလဖြစ်တတ်တယ်နံပါတ်1နံပါတ်2ကကုမ္ပဏီလုပ်ငန်းလုပ်နေတဲ့သူတွေအစိုးရဝန်ထမ်းလုပ်နေတဲ့လူတွေဘယ်သူပဲဖြစ်ဖြစ်ပေါ့နော်အလုပ်ထဲမှာဆိုရင်လည်းပဲမမျှော်လင့်တဲ့ပြဿနာတွေကိုကြောက်အလုပ်ပြုတ်မသွားအောင်မနေ့ရုံးကန်လိုက်ရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။ရုံးကန်ဖို့အတွက်အတင်းပါ။သူကပြိုကျသွားတဲ့နမိတ်မဟုတ်ဘူး၊ပျက်စီးသွားတဲ့နမိတ်မဟုတ်ဘူး။ဒါပေမဲ့ရေကုန်ရေကန်လက်ဝဲသမားစကားနဲ့ပြောမှဆိုရင်တော့ရေကုန်ရေကန်ကြိုးစားအားထုတ်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲဒီအချိန်မှာကျွန်တော်တို့အင်္ဂါသာသမီတွေအလုပ်အကိုင်းနဲ့ပတ်သက်ပြီးတော့လိုအပ်တာကတော့အလုပ်အကိုင်းနဲ့ပတ်သက်ပြီးတော့လိုအပ်တာကဘာလဲ။ fighting ပဲ။ fighting ။အတင်းထားပါချဗျာလှုပ်ဗျာဟာဘာလာလာတောင်းဗျာဒါပဲအဓိကအင်္ဂါသာသမီတွေပေါ့ပေါ့လေးတော့မရဘူးတော်တော်ကြီးကိုရုန်းကန်ရတယ်အလုပ်ထဲမှာထုတ်ပြမယ်အထုတ်ခံလားအထုတ်တော့မခံအောင်ကြာရှုံးသွားလားမကြာရှုံးနေထဲမှာလည်းလွင့်ပါမသွားဘူးဒါပေမဲ့ဘလောက်ပဲဟာဆိုးရဆိုးရအတိုက်အတိုက်ခံနေဆိုးရဆိုးရအဲ့ဒီကြုံနေရတဲ့အတိုက်ခံတွေအနောက်ချက်တွေကိုကိုကိုတိုင်းကရေကုန်ရေကန်ပြန်လဲပြီးတော့ခုခံကာကွယ်ပြီးတော့ကိုယ့်အောင်မြင်မှုကိုတိစောက်ရတတ်တဲ့
အချိန်ကာလဖြစ်ပါတယ်အဲ့တော့ပြောညံ့ညံ့စိတ်နေစိတ်ထားနဲ့ဆိုရင်နော်ပြောညံ့ညံ့ပြောညံ့ညံ့စိတ်နေစိတ်ထားနဲ့ဆိုရင်နော်အင်္ဂါသားသမီးတွေဟာသေချာပေါက်ကြာရှုံးသွားမဲ့အနေအထားမျိုးရှိတယ်အဲ့တော့ကိုယ့်လူတွေကကျွန်တော်ရဲ့မိတ်ဆွေတွေဟာအဲ့ဒီလိုပြောညံ့ညံ့အင်္ဂါသားသမီးတွေမဟုတ်ဘူးနော်အင်္ဂါမှာဇွဲကောင်းတဲ့လူတွေဖြစ်တယ်အင်္ဂါမှာဝရိယကောင်းတဲ့လူတွေဖြစ်တယ်ဘာလာလာတောင်းမဲ့လူတွေဖြစ်တယ်ဘယ်အချိန်မဲစိုက်စိုက်အသည်အပင်ပေါက်မြောက်မဲ့လူတွေဖြစ်တယ်အောင်မြင်မှုဟာကိုယ့်ရဲ့ကြိုးစားမှုနဲ့အချိုးအစားအကြနာညီပါလို့နော်အင်္ဂါသားသမီးတွေဒါကြောင့်အလုံးမှာပြဿနာတွေကြုံတယ်စီးပွားရေးမှာအခက်အခဲတွေကြုံတယ်အတိုက်အခံတွေကြုံတယ်ဆုံးကြုံနေမြုပ်မှုတွေကြုံတယ်အဲ့ဒါတွေကိုမိမိရဲ့ဇွဲလုံးလာဝရိယနဲ့ပြန်ပြီးတော့ကြိုးစားအားထုတ်တဲ့အတွက်ပြန်လည်ပြီးတော့အောင်မြင်လာမဲ့နေ့ရက်တွေဖြစ်ပါတယ်နံပါတ်1ကဒါကြောင့်မလို့ကိုယ်အနေနဲ့လှုပ်တဲ့မလှုပ်တဲ့ဆက်လို့ရင်ကောင်းမလားမကောင်းလားအဲ့လိုမျိုးဆိုရင်အဲ့လိုမျိုးအခြေအနေတွေ ਨੇ လိုင်းကခဏခဏကြာတက်ပါလေလိုင်းမကောင်းကြောင့်ကိုယ်အလုပ်ကိုဆက်လို့ရင်ကောင်းမလားမကောင်းလားလုံနိုင်လားမလုံနိုင်ဘူးလားဆိုတာဘယ်ပုံမှာအဖြေပုံမှာမူတည်လဲဆိုတော့ကိုယ်ဘလောက်ကြားကန်နိုင်မလဲဆိုတဲ့အပေါ်မှာမူတည်ပြီးတော့ဆက်လက်ပြီးတော့စ조사အထုတ်တင်ပါမယ်နော်။နံပါတ်1ကဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နိမိတ်ကကြတော့ကျွန်တော်တို့ကျဲပွင့်3ပွင့်ဆိုတဲ့နိမိတ်ကြတယ်နော်။ကျဲပွင့်3ပွင့်။ကျဲပွင့်3ပွင့်ရဲ့အဓိပ္ပာယ်ကဘာလဲ။နိုင်ငံမှာကပီးကြောက်စာထိုးတဲ့အောင်မြင်ခြင်းဖြစ်တယ်။ဒါကြောင့်အင်္ဂါသားသမီးတွေဟာမိသားစုတွေဆွေမျိုးသားချင်းနဲ့အတူတကွာအလုပ်တွေအတူတကွာလုပ်ကင်ရတတ်တယ်။အင်္ဂါမှာကောင်းပါလား။နံပါတ်3ကတော့လူမှုရေးပေါ့နော်။လူမှုရေးနဲ့ပတ်သက်တဲ့နိမိတ်ကကြတော့တဆေကတ်ကြ။တဆေတဲ့။တဆေကမကောင်းဘူးဗျ။တဆေဆိုတာမကောင်းဘူး။တဆေရကြတော့တဆေ6တကဲသူအဖြစ်အပျက်တွေကြုံတတ်ပါလေ။ဒါဘာနဲ့ပတ်သက်တာလဲဆိုတော့ငွေကြီးနဲ့လူမှုရေးနဲ့ပတ်သက်တယ်ပေါ့နော်။အဲ့တော့အင်္ဂါသားသမီးတွေကလူလိန်တွေလူညာတွေမရိုးဖြောင်းတဲ့လူတွေနဲ့ကြုံရတတ်တာကိုသတိထားပါ။နော်လူလိန်လူညာခံရတတ်တယ်။အဲ့တော့လူမှုရေးမကောင်းတဲ့အတွက်ကိုယ်ဘလိုင်းလာလိန်တဲ့လူတွေနဲ့ကြုံရတတ်ပါလေ။ကာကိစ္စလာလိန်မယ်။ပတ်သက်ကိစ္စလာလိန်မယ်။တခြားတခြားသောအလိန်ညာခံရတတ်တယ်အဲ့ဒါလေးကိုသတိထားပါနော်။အဲ့ဒါလေးတို့အလိန်ညာနဲ့ပတ်သက်ပြီးတော့သတိထားပါနောက်တစ်ခုကငွေချင်းနဲ့ပတ်သက်တဲ့ကံကြမ္မာမှာကြတော့အင်္ဂါသားသမီးတွေအတွက်ကြလာတာရေခွက်နှစ်ခွက်တဲ့ရေခွက်နှစ်ခွက်ဆိုတာကဘာလို့ညွန်ပြလာလဲဆိုတော့ရရှိတာပေါ့နော်ထက်ထက်ဝင်ဝင်ရရှိတဲ့နမိတ်ဖြစ်ပါတယ်အဲ့တော့ငွေချင်းကံတာတာကောင်းတယ်ရစရာရှိတာတွေရတယ်ပေးစရာရှိတာတွေပေးနိုင်တယ်ငွေချင်းကိုအကြောင်းပြုပြီးတော့စိတ်ချမ်းသာရမယ်အချိန်ကာလဖြစ်ပါတယ်ငွေချင်းနဲ့ပတ်သက်ရင်ကံတာတာကောင်းတယ်နောက်တစ်ခုကကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်တဲ့ကံကြမ္မာနိမိတ်မှာကြတော့ the star တဲ့ star ဆိုတာတွန်းလင်းတောက်ပါတဲ့နိမိတ် all clear အားလုံးကျမ်းမာရေးယောဂဝေဒနာတွေเนาะအဲ့ဒါတွေကင်းစင်သွားမယ်တဲ့နောက်တစ်ခုကကျွန်တော်တို့ပညာရေးပညာရေးနဲ့ပတ်သက်တဲ့ကံတာတာနိမိတ်မှာကြတော့ဓာလေးလက်နိမိတ်ကြတယ်ဓာလေးလက်နိမိတ်ကကြတော့မကောင်းဘူးပေါ့เนาะညံ့တယ်ပေါ့ညံ့တယ်အဲ့ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေလွဲချော်တတ်တယ်သင်တန်းတက်နေတဲ့ကိစ္စတွေရပ်ဆိုင်သွားတတ်တယ်အကြောင်းမျိုးနဲ့ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေပင်နန်းတက်တဲ့အနေအထားတွေအလိုလိုနည်းနဲ့ရပ်သွားတတ်တဲ့အခြေအနေမျိုးရှိတတ်ပါလေ။နောက်တစ်ခုအခြေအနေတော်ရင်းနဲ့ပတ်သက်တဲ့ကံကြမ္မာနိမိတ်မှာကြတော့ဧကရီတဲ့ဧကရီဆိုတာဘယင်မနိမိတ်ပေါ့နော်။ဘယင်မသည်ကံကောင်းခြင်းကိုညွှန်ပြတယ်။ဘယင်မသည်စီးတဲ့ဥစ္စာချမ်းသာခြင်းကိုညွှန်ပြတယ်။အဲတော့အင်္ဂါသားသမီးတွေရဲ့အခြေအနေတော်ရင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရမယ်အချိန်ကာလကိုရောက်ရှိနေတာဖြစ်ပါလေ။အဲတော့အင်္ဂါသားသမီးတွေအတွက်ကျွန်တော်တို့အကျိုးပေးတယ်ကံကောင်းတဲ့အရာမှာတော့အပြာရောင်နဲ့အဖြူရောင်နဲ့အကျိုးပေးပါတယ်အပြာရောင်လေးတွေအဖြူရောင်လေးတွေကိုအကြောင်းကြီးငယ်ကိစ္စရှိတဲ့အခါဝတ်သွားပါဆောင်းသွားပါပေါ့နော်နောက်တီတော့တာတွေကံသမဲတို့တာတွေဝါသနာပါတဲ့အင်္ဂါသားသမီးတွေဆိုရင်6စာနှစ်စုံတို့နှစ်စာ6စုံတို့စတဲ့နံပါတ်တွေကိုရှားပြီးတော့တို့ပါနောက်မြတ်စွာဘုရားရှင်ကိုတော့မြတ်ကြီးကိုတောက်ကြံတဲ့ပတ်သက်တဲ့ပန်းဆိုရင်တစ်ခွာပန်းတို့နော်တီဟိုညွန့်တို့တီညွန့်တို့တဏ္ဍာပန်းတို့အဲနောက်တစ်ခုကအစားအသောက်ဆိုရင်လည်းတတိချောင်မျိုးတို့တက်တော်သီးတို့နောက်သာကူတို့အဲသာကူတို့ဆိုလာနောက်တီဟိုစေတို့အခုမဟုတ်တခုပေါ့နော်တောက်ကြံနဲ့ပတ်သက်တဲ့အသီးအနှံတွေအစားအသောက်တွေပန်းတွေကတ်လူပူသွားပြီးတော့ဆူတောင်းမယ်ဆိုရင်တော့အင်္ဂါသားသမီးတွေကြုံတွေ့နေရတဲ့မကောင်းတဲ့ကံတရာအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာအခုတခါဆက်လက်နားဆင်ရမှာကတော့ပေါထူသားရိမြတ်ကဟောဆန်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပေးတော့ကြအောင်ပါခင်ဗျာလိုက်ရရှယ်ရလေးလေးလှုပ်ပေးခဲ့ဖို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာ
ဘုရားသာသမီတွေအတွက်တဲတော့ချိုးပါပြီပြီးလို့ရှိရင်တဲတော့က9ကတဲနဲ့3 4 5 6 9ဒါဘုရားသာသမီများ14ရက်တလာ2023ကနေပြီးတော့20ရက်တလာ2023ဒီတပတ်တာကာလမှာတွေ့ကြမှာပဲ။ဒါကမှအဆိုးကောင်းများတွေဒုက္ခကြေဝင်တဲတော့နမိတ်ကြပြီးမှဖြစ်ပါတယ်နော်။တရားရလားတဲ့ရပါတယ်နော်တရားရပါတယ်ဘုရားဥသာသမီများဤနံပါတ်1ကအလုတ်ကိုင်းအလုတ်ကိုင်းနဲ့ပတ်သက်တဲ့စီးပွားရေးနဲ့ပတ်သက်တဲ့နမိတ်ဘုရားဥသာသမီတွေအလုတ်ကိုင်းနဲ့ပတ်သက်တဲ့နမိတ်ကတွဲလောင်းဆွဲခံရသူဆိုတဲ့နမိတ်ဖြစ်ပါတယ်တွဲလောင်းဆွဲခံရသူလူတစ်ယောက်ကိုပြစ်ပင်မှာခြေောက်ကိုကျိုးနဲ့ချီပြီးတော့တွဲလောင်းဆွဲတာလေအဲ့ဒီလူရဲ့ကောင်းမှာဖရာရောင်ကြီးတော်ဆက်ဝိုင်းတို့ပဲသဘောတိတ်တိဆက်ဝိုင်းတကူရှိနေတယ်ပေါ့နော်ရှိနေတယ်ဒီနမိတ်ကလေးဒီနမိတ်ကလေးကသူကတော့တွဲလောင်းကြီးတွဲနေတယ်ဒါဆက်ဝိုင်းအဲ့တော့အဓိပ္ပာယ်ကတော့ဒီတွဲလောင်းဆွဲခံထားရတဲ့လူဒီတာမန်လူမဟုတ်ဘူးအိဗရာဟမတိတ်တိတွေမဟိတ်တိတွေတကူတွေနဲ့ပြည့်စုံနေတဲ့လူလို့အဓိပ္ပာယ်ဖွင့်ဆိုထားတာပေါ့တွဲလောင်းဆွဲခံရသူဆိုတာဘာလဲဥမာထင်းငေါ်တာရယ်ကြံ့ကြတာရယ်အနှဲငယ်ထင်းငေါ်မှုလေးတွေကြံ့ကြမှုလေးတွေကြုံတက်တယ်ဒါပေမဲ့လုံးဝပျက်စီးသွားတာမဟုတ်ဘူးသူကလည်းလုံးဝဆုံးရှုံးသွားတာမဟုတ်ဘူးဥမာကိုကပတ်စံအကူအညီလို့လို့သွားတောင်းတယ်အာပတ်စံတသိန်းလောက်ကူညီပါသူကပေးမယ်လည်းမပြောဘူးမပေးဘူးမရဘူးလို့လည်းမငင်ဘူးဘာပြောလဲခဏဆောင်ပါလို့ပြောတယ်ကြံ့ကြပါနမိတ်ဖြစ်ပါတယ်ခဏဆောင်ပါဥမာအလုပ်သွားလျှောက်တယ်အလုပ်သွားလျှောက်တဲ့အခါကျတော့ချက်ချင်းရသလားဆိုတော့မရဘူးဒါဆိုရင်မရတော့ဘူးလားလုံးဝကန်ဆယ်ဖြစ်သွားပြီလားဆိုရင်လည်းမဟုတ်ဘူးခဏဆောင်ပြန်ဆက်သွယ်မယ်လို့ပြောတယ်နမိတ်ဖြစ်ပါတယ်ဒါကြောင့်ဘုရားသခင်ကြီးရဲ့အလုတ်ကိုင်းနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်မှာဘာတွေကြုံနိုင်လဲဆိုရင်အနှဲငယ်ထင်းငေါ်မှုအနှဲငယ်ကြံ့ကြမှုတွေကြုံရတတ်နောက်စီးပွားရေးလုပ်ငန်းတွေနဲ့လှုပ်ဆောင်နေတဲ့လုပ်ငန်းရှင်တွေဆိုရင်ဘုရားသခင်ကြီးတွေမှာအလုတ်ကိုင်းနဲ့ပတ်သက်ပြီးတော့အနှဲငယ်အဆင်မပြေမှုတွေကြုံရတတ်ဒါပေမဲ့ဘုရားသမီးတွေအတွက်ဒီနမိတ်ကဘာကိုညွှန်ပြတယ်လဲဆိုရင်လမ်းကြောင်းမပြောင်းနဲ့လမ်းကြောင်းမပြောင်းနဲ့လက်ရှိကိုလုပ်နေတဲ့အလုပ်တွေကိုဆက်လုပ်ပါလက်ရှိအလုပ်ကနေပြီးတော့အနှဲငယ်အဆင်မပြေမှုလေးတွေရှိတတ်တယ်ဒါပေမဲ့နော်ဒါပေမဲ့အလုပ်မထွက်နဲ့အဲ့ဒီလုပ်မှပဲဆက်လုပ်ပုံမှန်တိုင်းဆက်သွားပုံမှန်တိုင်းဒီလမ်းကြောင်းကိုဆက်သွားတက်သွားလို့ရှိရင်တေချာပေါင်းသူရည်ရွယ်ထားတဲ့အတိုင်းသူရည်မှန်းထားတဲ့အတိုင်းတေချာပေါင်းအောင်မြင်မှုရမှာဖြစ်ပါတယ်နော်အောင်မင်းမရမှာဖြစ်ပါလေ။အရေးကြီးတာလမ်းကြောင်းပြောင်းမသွားနဲ့။နော်။လက်ရှိစီးပွားရေးကိုမပြုတ်နဲ့၊ပြုတ်ပြီးတော့အသိမလုံးနဲ့။လက်ရှိလောက်ကနေထွက်မယ်၊ထွက်ပြီးတော့အသိမရှာနဲ့။လက်ရှိအေဂျင်စီကနေပြီးတော့အစင်မပြေလို့ဆိုပြီးတော့နောက်အေဂျင်ကိုမပြောင်းနဲ့။လက်ရှိတက်ဖို့လုပ်နေတဲ့သင်္ဘောလမ်းကြောင်းကနေပြီးတော့ထပ်မပြောင်းနဲ့။ပြောင်းလိုက်တာနဲ့ तू ကဘာဖြစ်လဲ။ပြောင်းလိုက်တာနဲ့လမ်းကြောင်းလုံးဝလွဲသွားမယ်။အဲတော့မိမိဒီဘုရားသခင်များအတွက်အကြံပေးချင်တာကမိမိတို့စီစဉ်ထားတဲ့မိမိတို့စိတ်ကူးထားတဲ့မိမိတို့စွဲထားတဲ့ပလန်တိုင်းပဲသွားပါအနှဲငယ်ထင်းကောင်းမှုလေးတွေကြံ့ကြမှုလေးတွေနှောင့်နှေးမှုလေးတွေကြုံကောင်းကြုံနိုင်တယ်ဒါပေမဲ့လုံးဝအပြောင်းလဲမလုံးနဲ့တွဲအားတွဲလောင်းဆွဲခံရသူဆိုတဲ့ကံကြမ္မာနမိတ်ကဘုရားဥသာသမီးများ၏အလောက်ကင်စီးပွားရေးကိုညွှန်ပြတဲ့အကြံပေးချက်ဖြစ်ပါတယ်နော်အဲ့တော့အလုံးနဲ့ပတ်သက်ပြီးတော့နည်းနည်းထင်းကောင်းမှုလေးတွေကြံ့ကြမှုလေးတွေခက်ခဲမှုလေးတွေကြုံကောင်းကြုံနိုင်တယ်ဒါပေမဲ့အပြောင်းလဲမလုံးပါနဲ့အဲ့ဒီစူးစမ်းအထောက်အမှုကိုပဲစဉ်ဆက်မပြတ်ဆက်ပြီးတော့လှုပ်ဆောင်ပါအဲ့ဒါဆိုရင်ကျွန်တော်တို့အောင်မြင်မှုရမယ်အနေအထားမျိုးရှိပါတယ်။နောက်တစ်ခုကမိသားစုနဲ့ပတ်သက်တဲ့အားတော့ကျွန်တော်တို့ဒီမှာဒုံငါးချောင်းနှမိတ်ပေါ့နော်။ဒုံငါးချောင်းနှမိတ်ဆိုတော့ဘာလဲတဲ့။ဒုံငါးချောင်းနှမိတ်ကကျွန်တော်တို့စူပေါင်းညီညာအောင်ချောင်းပြပါပေါ့နော်။မိသားစုတွေနဲ့ဆွေမျိုးသားချင်းတွေနဲ့ပူးပေါင်းဆောင်ရွက်ပြီးတော့အောင်မြင်မှုရနိုင်တဲ့အချိန်ကာလဖြစ်ပါတယ်။လူမှုရေးနဲ့ပတ်သက်ရင်တော့ကျဲပွင့်ဧကရီတဲ့။ကျဲပွင့်ဧကရီဆိုတော့အတိုက်ခိုက်ကင်းတဲ့အနောက်ဆက်ကင်းတဲ့လူချင်းလူကင်းများမယ်ပေါင်းတင်းဆက်ဆံရေးတွေအဆင်ပြေပါနောက်ငွေကြေးနဲ့ပတ်သက်တဲ့ကံကြမ္မာဗုဒ္ဓဟူသာသမီးတို့၏ငွေကြေးကံကြမ္မာဗုဒ္ဓဟူသာသမီးတို့၏ငွေကြေးနဲ့ပတ်သက်တဲ့ကံတရားမှာကြတော့ဒုစေကြောင့်ဆိုတဲ့နမိတ်ကြပါဒုစေကြောင့်နမိတ်လူလင်တယောက်ကမနိုင်တဲ့ဝင်တွေကိုထမ်းပြီးတော့တရွေ့ရွေ့ဥတီယာကိုဖျီးနေနေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်အိမရမလေးလံနေအိမရမစိတ်ပန်းလူပန်းစိတ်ပင်ပန်းလူပင်ပန်းဖြစ်တယ်မောပန်းတယ်အရိဗေဟာမနိုင်ဝင်ထမ်းနေရတယ်အဲ့တော့ဘုရားသခင်တွေကငွေချင်းနဲ့ပတ်သက်ရင်စိတ်ညစ်ရတဲ့ငွေချင်းနဲ့ပတ်သက်ပြီးတော့ယောဒိယမမျှော်လင့်မဲနဲ့အကျွေးတင်တာမျိုးတွေဖြစ်တတ်တယ်
ကိုတယောက်တည်းယုံနေရတတ်တဲ့နမယိုးဖြစ်တတ်ပါလားမိသားစုကိစ္စဆိုရင်လည်းပတ်စံကိုပဲရှာရတယ်ကိုရအိမ်တွင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်လည်းကိုပဲပတ်စံရှာပိုကိစ္စတွေဆိုရင်လည်းကိုမလို့ရင်မပြီးဘူးအဲ့တော့ကိုကပမာစကားပေါ့နော်နည်းနည်းတော့ရိုင်းတယ်အာခွန့်လို့ပါအာချီးကချီးဘာမှလာစုတယ်ဆိုလည်းဗျာပဇွန်ကောင်းမှလာစုတယ်ဆိုတော့အဲ့လိုမျိုးဖြစ်တတ်တယ်အဲ့လိုမျိုးဖြစ်တတ်တယ်ဒါကြောင့်မလို့ကျွန်တော်တို့ဗုဒ္ဓဘာသာတွေရဲ့ငွေကြေးနဲ့ပတ်သက်တဲ့ကံကြမ္မာအရာဆိုရင်တော့အကြံပေးချင်တာတော့မလိုလားတဲ့ဝင်းဒိုးဝင်ဖို့တွေကိုပစ်ချလိုက်ဖို့လိုပါတယ်မလိုလားတဲ့ဝင်းဒိုးဝင်ဖို့တွေကိုပစ်ချပါတာဝန်မယူနိုင်တဲ့အကြောင်းတရားတွေကိုတာဝန်မယူပါနဲ့နော်နေရာတကာလိုက်ပြီးတော့ငွေကြေးနဲ့ပတ်သက်ပြီးတော့ဆရာကြီးမလုပ်ပါနဲ့နောက်ဆုံးမှာဖြည့်ချင်းရမှာကကိုဖြစ်သွားပါလိမ့်မယ်ဖြည့်ချင်းသွားမှာကိုဖြစ်သွားလိမ့်မယ်နော်အိမ်တော့ပတ်စံအိမ်ငါ့ဘောပတ်စံလိုရင်လဲကိုပဲကြပါမရှိဘူးလားမရှိရင်ချီးပေါ့တခြားလူမဟုတ်ကိုပဲအာကိုပခုံးပေါ့တာဝန်တစ်ခုရလားဟောနောက်တစုံတယောက်စေးုံတရားမဲ့ကိစ္စလည်းအာကိုပဲရှားတာမျိုးဒုတ်ချောင်းတွေဒုတ်ချောင်းတွေဒီဝင်းတော့ဝင်းဖို့တွေကိုညွန်ပြဝင်းတော့ဝင်းဖို့တွေကိုညွန်ပြနော်တကယ်ချင်းနဲ့မိတ်ဆွေပေါင်းစင်တွေကိုပတ်စံကိစ္စတွေအာမခံပေးတယ်နောက်ဆုံးကျတော့ကိုပဲရှင်းရတာပေါ့မကောင်းအဲ့တော့ဒီချိန်မှာဗုဒ္ဓဘာသာတွေအတွက်ပခုံးပေါ်မှာကြည့်တယ်ဖြစ်နေတဲ့ဝင်းတော့ဝင်းဖို့တွေဟာတချို့တစ်ဝက်တွေကိုပြစ်ချလို့ရရင်ပြစ်ချလိုက်ပါမနိုင်ဝင်တဲ့ထမ်းနေရတဲ့ဘဝကနေလွတ်မြောက်အောင်ကြိုးစားပါဒါဆိုရင်တော့ကျွန်တော်တို့ငွေချင်းနဲ့ပတ်သက်ပြီးတော့အိပ်ပေါင်းတဲ့ဖားကောက်လို့ဖြစ်နေတတ်တယ်ဝင်ငွေနဲ့ထွက်ငွေမမျှသလိုဖြစ်တတ်တယ်ဘလောက်ရရဘလောက်ဝင်ဝင်ပြန်ထွက်တာမျိုးတွေကြုံရတတ်ပါတယ်နောက်ကျမကြီးကျမကြီးနဲ့ပတ်သက်ရင်တော့စွမ်းအင်ဆိုတဲ့နမိတ်ကြတယ်စွမ်းအင်ကဘာကိုညွှန်ပြတာလဲဆိုတော့တမားတော်ကပ်ပေါ့နော်ခံစားနေရတဲ့ယောဂါတွေဝေဒနာတွေကိုစေဝါကုသ၍အောင်မြင်မှုရတဲ့အချိန်ကာလဖြစ်ပါတယ်စေဝါကုသစရာကိစ္စတွေဗုဒ္ဓဘာသာတွေဒီအပိုင်းမှာကြုံရတတ်တယ်အောင်မြင်နိုင်တယ်အဆင်ပြေနိုင်တယ်နော်အောင်မြင်နိုင်တယ်အဆင်ပြေနိုင်တယ်နောက်တစ်ခုကသတိထားမှာဂရဝင်းနဲ့ပတ်သက်တယ်အစာအိမ်ဦးလန်းချောင်းနဲ့ပတ်သက်တဲ့ယောဂါတွေပါတယ်ဖြစ်တတ်ပါတယ်နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေကတော့အင်မတန်မှကောင်းမွန်သောကံကြမ္မာနမိတ်ဖြစ်ပါတယ်စိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းအောင်မြင်ခြင်းတွေရမှာ။အခြေအနေတော်ရင်းနဲ့ပတ်သက်ရင်တော့ဒုတ်လူလင်ဆိုတဲ့နမိတ်ကြပါရတယ်။အဲ့တော့ဒီနမိတ်ကကြတော့ကြီးသားမရှိသေးတဲ့ဗုဒ္ဓဘာသာသမီးတွေကြီးသားရတတ်တယ်၊ချစ်သူမရှိသေးတဲ့ဗုဒ္ဓဘာသာသမီးတွေချစ်သူရတတ်တယ်။အခြေအနေတော်ရေးတွေမှာအိမ်တော်ရေးကိစ္စ၊စေတနာကြောင်းလန်ကိစ္စ၊မင်္ဂလာကိစ္စတွေမှာစတင်ပြီးတော့တိဆောက်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကောင်းတယ်လို့ပြောချင်တာပါနော်။ကောင်းတယ်လို့ပြောချင်တာပါ။အဲ့တော့ဗုဒ္ဓဘာသာသမီးတွေအတွက်ပြန်ပြီးတော့ခြုံငုံပြီးတော့ပြောချင်တာကတော့မိမိရည်ရွယ်ထားတဲ့အတိုင်းသွားပါမိမိရည်မှန်းထားတဲ့အတိုင်းဆက်ပြီးတော့လုပ်ပါအပြောင်းလဲမလုပ်ပါနဲ့နောက်လဲမဆုတ်ပါနဲ့နည်းနည်းလေးအထင်ကကြမ်းကြာခက်ခဲမှုလေးတွေတော့ကြုံတတ်ပါတယ်သို့တော့အောင်မြင်နိုင်တဲ့အနေအထားမျိုးရှိပါတယ်နောက်ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာမနိုင်ဝင်ထမ်းနေရတဲ့အဖြစ်အပျက်တွေကြောင့်စိတ်မောလူမောကြုံတွေ့နေရတတ်ပါတယ်တချို့တော့တာဝန်ယူထားရတဲ့ကိစ္စတွေကနေပြီးတော့အမြန်ဆုံးရုန်းထွက်နိုင်ပါစေပကုံးဘဝလေးလံနေတဲ့မနိုင်ဝင်တဲ့ဝင်တွေကိုအမြန်ဆုံးလွှတ်ချနိုင်ပါသေးတယ်နော်အဲ့တော့ဗုဒ္ဓဘာသာတွေအတွက်အကျိုးပေးတဲ့ကံကောင်းစီတဲ့အကြောင်းကတော့အဖြူရောင်ရဲ့အနီရောင်ရဲ့ကောင်းပါလေအဖြူရောင်ကောင်းတယ်အနီရောင်ကောင်းတယ်နောက်တီထိုးတာတို့ကံသမဲတိုးတာတွေကိုဝါသနာပါတဲ့ဗုဒ္ဓဘာသာတွေဆိုရင်နှဲ့စာတေဆုံးတေစာနှဲ့ဆုံးစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုတင်းလာနန်းနဲ့ပတ်သက်တဲ့ဗန်တင်းလာနန်းနဲ့ပတ်သက်တဲ့အစာအသောက်တွေတင်းလာနန်းနဲ့ပတ်သက်တဲ့အသီးအနှံတွေအဲ့ဒါကတ်လူပူတော်ပြီးတော့ဆူတောင်းပါပါနော်အဲ့တော့တနင်္လာဆိုရင်ကျွန်တော်တို့ဂန်းကော်ပန်းတို့ခရီးပန်းတို့ဂန်းကော်ညွန့်တို့ခရီးညွန့်တို့ဂန္ဓမာပန်းတွေရပါတယ်။အစားအသောက်ဆိုရင်တော့ကျွန်တော်တို့ကော်ပြန်းခေါက်ဆွဲတို့ကော်ပြန်းလိတ်တို့ကော်ပြန်းတို့ကော်ဖီတို့ကိန်းမုံတို့ကော်ရီခေါက်ဆွဲတို့နော်။အဲ့ဒါတွေကတ်လူပူသွားပြီးတော့စုတောင်းမှာအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်။ဒါဗုဒ္ဓဘာသာသမီးများတပတ်တာကာလမှာတွေ့ကြုံရမယ့်တဏ္ဍမာဆိုးကောင်းများတွေဒုက္ခကျေပွင့်တေရောနမိတ်ပတ်ကြားပေးကြတာဖြစ်ပါတယ်နော်အခုတခါနာဆင်ရမှာကတော့ကြာသာပြေသမီးများအတွက်ဟောစာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါလာရင်ကြာသာပြေကြာသာပြေသမီးတွေတွေလည်းတေရောချိုးပါတယ်ပြီးလို့ရှိရင်ကျွန်တော်တေရောက9ကတ်နေ3လေ5 6 9ဒါကြာသာပတိသာသမီများအတွက်ကံကြမ္မာဆက်လက်ပြီးတော့ဖတ်ကြားပြီးမှဖြစ်ပါတယ်
နံပါတ်1ကဂျာသာပလဲသားသမီးများဤအလောက်ကိုင်းနဲ့ပတ်သက်တဲ့နမိတ်ပေါ့နော်အလောက်ကိုင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ကျွန်တော်တို့ရွှေကလတ်ထဲမှာတဲ့ရွှေကလတ်ကိုတဲဆောင်လာတဲ့မြင်းစည်းရဲမက်ကတင်ကြတဲ့နမိတ်ဖြစ်ပါတယ်ဘုရားကဒင်ကားပြားကိုတဲဆောင်လာတဲ့မြင်းစည်းရဲမက်ကကြတော့အနဲ့အောင်မြင်းပေါ့နော်ဒီအားတော့မြင်းပြူကိုစင်းလာစီးလာတာနော်မြင်းပြူကိုစီးလာတဲ့ချစ်မှာတပင်ပင်စီးနေတယ်မြေလေးတစ်စင်းရှိတယ်မြေကန္နာတဲဆောင်မြင်ပေါ်မှာရွှေကလတ်ကိုတည်ဆောင်လာသောကံကြမ္မာနမိတ်ဖြစ်ပါတယ်။ဒါကကျွန်တော်တို့ကြာသာပတိသားသမီးတွေရဲ့အလုတ်ကိုင်နဲ့ပတ်သက်ပထမကံသာတာကောင်းမှုရှိတယ်။အဲတော့အလုတ်ကိုင်တွေခွင်ရဲတွေခွင်လန်းတွေရောက်ရှိလာတတ်ပါတယ်။အလုတ်ကိုင်ခွင်ရဲခွင်လန်းတွေတေတာပေါင်းရောက်ရှိလာတတ်တယ်။နော်အစဉ်ပြေတတ်တယ်ပေါ့နော်။အဲတော့လိုချင်တဲ့အလုတ်တွေရနိုင်တာပေါ့။ဒါကြောင့်မလို့အလုတ်နဲ့ပတ်သက်ပြီးတော့ကြာသာပတိသားသမီးတွေဆိုရင်ဒီကလာမှာအကြံပေးချင်တာပြီးပြီးတော့မလုံနဲ့။အလုတ်ပြီးရင်အလုတ်ရရင်ပြီးတော့ဝင်မလုံနဲ့။အလုတ်ရရင်ပြီးတော့ဝင်မလုံနဲ့။ဒါဆိုရင်ဘယ်လိုလုပ်ရမှာလဲလိုချင်တဲ့အလုပ်ကိုဖိုကက်လုပ်ပြီးတော့လုပ်ပါเนาะလိုချင်တဲ့အလုပ်ကိုဖိုကက်လုပ်ပြီးလုပ်ပါရချင်တဲ့အလုပ်ကိုပဲရွေးပြီးတော့ရှာပါဒီကာလာလေးမှာ14ရက်တလားနေ20ရက်တလားအတွင်းကာလာမှာလိုချင်တဲ့အလုပ်ရတတ်တယ်နောက်နိုင်ငံခြားခရီးနဲ့ပတ်သက်တဲ့ကိစ္စတွေသင်္ဘောတက်ဖို့ကိစ္စတွေနိုင်ငံခြားသင်္ဘောတက်မဲ့ကိစ္စတွေပြည်ပနိုင်ငံတွေကိုထွက်ပြီးတော့အလုပ်ကင်ခွင့်ရခွင့်လန်းရှာဖို့ကြိုးပမ်းအားထုတ်တဲ့ကိစ္စတွေမှာထူးထူးခြားခြားကြာသာပတိသားသမီးတွေကအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်တော့အလုတ်ကိုလိုက်ရှာကြတော့မလို့အိမ်တိုင်းရာရာတက်သွယ်ပြီးတော့မှရသွားနိုင်တဲ့အခြေအနေမျိုးတွေဖြစ်တတ်ပါရာဓုတိုးတာတွေကြုံရတတ်တယ်တခုတော့ရှိတယ်နော်ရာဓုတိုးုံနဲ့မပြီးဘူးရာဓုတိုးပြီးရင်နေရာပါပြောင်းရတတ်တယ်ကုမ္ပဏီဝန်ထမ်းတွေကြာသာပတိသားသမီးတွေရာဓုတိုးမယ်ရာဓုတိုးပြီးသွားရင်ကောင်းမွန်တဲ့နေရာကိုပြောင်းရွှေ့ပြီးတော့တာဝန်ထမ်းဆောင်ရတာမျိုးတွေကြုံရတတ်တယ်အဲ့တော့ဆိုလိုတာကတော့မပြောင်းနိုင်ဘူးဆိုရင်ရာဓုတိုးကိစ္စကိုလုံးဝမလုပ်ပါနဲ့မပြောင်းနိုင်ဘူးဆိုရင်ရာဓုတိုးကိစ္စမလုပ်နဲ့ကြာသာပတိသားသမီးတွေရဲ့ဒီကာလမှာတိုးတက်ခြင်းဟာအပြောင်းအလဲတွေပါကြုံနိုင်ပါတယ်။ဓာတုတန်းတိုးမယ်၊ပြောင်းလဲပြောင်းရမယ်။ပြောင်းတာလည်းကောင်းတဲ့အပြောင်းလဲပါပဲ။နေရာတိုင်ငင်းကောင်းမွန်တဲ့နေရာတိုင်ငင်းတွေကိုပြောင်းရွှေ့ပြီးတော့တာဝန်ထမ်းဆောင်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲတော့ကောင်းလဲကောင်းတယ်၊ပြောင်းလဲပြောင်းတာကဗုဒ္ဓဘုရားသမီးတွေရဲ့ကံကြမ္မာဖြစ်ပါတယ်။နံပါတ်1ကဆွေမျိုးသားချင်းအနေနဲ့ပတ်သက်တဲ့နမိတ်ကကြတော့ဓာတ်ဆယ်လဲနမိတ်ဖြစ်ပါတယ်နော်။ဓာတ်ဆယ်လဲနမိတ်လူတယောက်ကကြောကုန်းမှာဓာတ်ဆက်လဲစိုက်ပြီးတော့ဘာမှကိုမတတ်နိုင်ဘူးဘာမှကိုမလုံနိုင်ဘူးဆိုတဲ့အခြေအနေမှာကြုံတွေ့နေရတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ဒါကြောင့်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာစိတ်ညစ်ရတတ်တယ်။အမွေကိစ္စတွေပါလို့ဆိုရင်စိတ်ညစ်ရတတ်တယ်။အဲပြောအောင်မယ်။ဒီနမိတ်ကြလာပြီဆိုရင်နော်ဒီနမိတ်ကြလာပြီဆိုရင်ကြာလာပတိသားသမီးတွေရဲ့အိမ်ကိုလေအာဒုက္ခပေးမဲ့ဆွေမျိုးတွေတန်းစီပြီးတက်လာတတ်တယ်။ဒုက္ခပေးမဲ့ဆွေမျိုးတွေတန်းစီပြီးတော့တက်လာတတ်တယ်။ငမွေတို့တွေအိမ်ကိုရောက်လာတတ်တယ်။တာဝန်ရေးသားသမီးတွေရဲ့အိမ်ကိုလေငမွေတို့ဆွေမျိုးသားချင်းတွေပေါ့မกินရမกินကြောင်းတွေသူတို့မိဘပြောမနိုင်ဆိုမနိုင်နဲ့တူတယ်သားသမီးတွေကိုယ့်အိမ်ကိုပို့ထားတတ်တယ်။အာအဲ့ဒီကောင်ကိုယ့်အိမ်မှာဆက်မွေပါ။မွေပြီးတော့ဟာစိတ်ပင်ပန်းကြီးစိတ်ပင်ပန်းတော့ကတွေကြော်ပြီးတော့မြန်မြန်သာပြန်ခေါ်ပါတော့နင်းသားကိုမြန်မြန်သာပြန်ခေါ်ပါတော့အဲ့လိုမျိုးပြောယူရလောက်တဲ့အထိဒါကြာလာပရေသားသမီးတွေရဲ့ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာစိန်မောလူမောဖြစ်တတ်တယ်။ပြုပြင်ဖို့တွေမကြိုးစားနဲ့ပြုပြင်လို့မရအောင်။ဒါပြုပြင်လို့ရတဲ့နမိတ်မဟုတ်ဘူး။ကောင်းပါတဲ့နမိတ်လည်းမဟုတ်ဘူး။နော်။ဒါကြောင့်မလို့ကျွန်တော်တို့ဒီကားလာမှာကျွန်တော်ဆွေမျိုးသားချင်းနေနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်တတ်နိုင်သလား။ကြာသာပတိသားသမီးတွေကဝင်မလျှောက်တာကောင်းတယ်။သွားမလုံနဲ့။နော်။ကိုကြီးကယ်ဆယ်ရေးတွေပါသွားမလုံနဲ့မလေးအဆင်မပြေဘူး။ဒုက္ခပေးမဲ့ဆွေမျိုးတွေအိမ်မောရောက်လာတတ်တယ်။ကောင်းကောင်းမှွေပါနော်ကောင်းကောင်းမှွေပါအဲ့တော့ဆွေမျိုးသားချင်းနဲ့ပတ်သက်ရင်သတိထားတင်တယ်နော်သတိထားတင်တယ်နံပါတ်3ကတော့လူမှုရေးပါနော်လူမှုရေးနံပါတ်3ကတော့လူမှုရေးပါလူမှုရေးနဲ့ပတ်သက်ရင်တော့မေတော်ကြီးကတ်ကြတယ်မေတော်ကြီးဆိုတာကောင်းတာပေါ့တော်တော်ကောင်းတယ်မေတော်ကြီးဆိုတာမေတ္တာတရားကိုကိုးစားပြုတယ်အဲ့တော့လူမှုရေးအတိုက်ခိုက်တွေกินမယ်နော်လူမှုရေးအတိုက်ခိုက်တွေกินမယ်ပေါင်းသင်းဆက်ဆိုင်တွေအစဉ်ပြေမယ်လူချစ်လူกินတွေများမယ်နော်လူမှုရေးထဲမှာအသက်ကြီးတဲ့အမျိုးသမီးတွေကိုယ်မှာရိုးရိုးသားသားနဲ့ခင်ခင်မင်းမင်းနဲ့ကိုယ်မြစ်တာလဲပေးမယ်ကိုလိုချင်တာတွေကိုလည်းတတ်နိုင်သလားကိုယ်သွန်းညံသွန်းရှိသလားကုညီပံဖို့ပေးမယ်မိတ်ဆွေတငယ်ချင်းအမျိုးသမီးကြီးတွေနဲ့ခင်မင်ခွင့်ရတတ်ပါတယ်နောက်တစ်ခုကငွေချင်းနဲ့ပတ်သက်တယ်ငွေချင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့မဂျက်ရှင်ဆိုတာမော်ဆရာကတ်ကြပါတယ်နော်မော်ဆရာကတ်ကြတယ်မော်ဆရာဆိုတာဘာလဲမော်ဆရာဆိုတာ ready ဖြစ်တယ်အစင်းသင်းဖြစ်တယ်ဖန်တီးနိုင်တဲ့စွမ်းရည်ရှိတယ်။အဲ့တော့ကြာသာပတိသားသမီးတွေရဲ့ငွေချင်းနဲ့ပတ်သက်တဲ့ကံတာတာဆိုရင်ကောင်းတယ်။ငွေချင်းနဲ့ပတ်သက်တဲ့ပြီးတော့အရာရာကိုဖန်တီးနိုင်တဲ့တည်ဆောက်နိုင်တဲ့အနေအထားမျိုးရမယ်။
ပတ်စံရှားလာလားရှားရင်လည်းလွယ်လွယ်ကူကူရတတ်တာပေါ့ပတ်စံပေးရင်လည်းလွယ်လွယ်ကူကူပေးရတတ်ငွေချင်းနဲ့ပတ်သက်ပြီးတော့ပူပန်နေတဲ့ကြာသပတိသားသမီးတွေအဆင်ပြေတတ်တယ်ရုပ်တရက်မမျှော်လင့်မဲနဲ့ခီးပေါက်တကဲသို့ချဲပေါက်တကဲသို့ငွေတွေအစုလိုက်ပြန်လိုက်ဝင်လာတတ်တယ်အချိန်ကာလမျိုးလည်းဖြစ်ပါတယ်အဲ့တော့ငွေကန်ကောင်းမယ်နောက်ကျမကြီးကျမကြီးကတော့ရှင်ပြန်ထားမြောက်တယ်ရှင်ပြန်ထားမြောက်ဆိုတာပြေရနေပြန်ရှင်တဲ့နမိတ်ဖြစ်တယ်အစင်မပြေရနေပြန်ဆင်ပြေမဲ့ကံကြမ္မာမျိုးရှိတယ်ငွေကြီးနဲ့အဲကျမကြီးနဲ့ပတ်သက်ပြီးတော့ညံ့ပြီးတော့မှပြစ်လိုက်ရပြီလို့တွေးနေရကနေကျမကြီးတွေပြန်လဲကောင်းမွန်လာမယ်နမိတ်မျိုးဖြစ်ပါတယ်နောက်ပြင်သာရင်းနဲ့ပတ်သက်တဲ့ကိစ္စတွေသင်္นานနဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒီကိစ္စတွေကကြတော့ကျွန်တော်တို့ဒီမှာလာမင်းဆန္ဒတဲ့လာမင်းဆန္ဒဆိုတော့မတဲ့တာပေါ့နော်အဓိကတော့မတဲ့တာနောက်တစ်ခုကအဖော်မကောင်းတာအဲ့ဒါတွေကြောင့်ကိုယ့်ရဲ့သင်တန်းကိစ္စတွေစာမွေးပြည့်စုံခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာစိတ်ညစ်ရတယ်။ကိုယ်ကသင်တန်းတက်တယ်ကွာသင်တန်းတက်တော့သင်တန်းသူသင်တန်းသားအချင်းချင်းသင်တန်းသူသင်တန်းသားအချင်းချင်းအဆင်မပြေဖြစ်တတ်တာပေါ့။အဲ့ဒါကြောင့်ကိုယ်ကစိတ်ညစ်ရတယ်။နောက်ကိုယ်ကတခုခုကိုကြိုးစားနေတဲ့အချိန်မှာကိုယ့်ရဲ့အိမ်သူအိမ်သားအချင်းချင်းပြဿနာလေးတွေတက်တတ်တယ်။အဲ့တော့ကိုယ့်ရဲ့ပညာရေးကိစ္စကိုယ့်ရဲ့စာမွေးပြည့်ဖို့သင်တန်းတက်ဖို့ကိစ္စတွေမှာနှောင့်နှေးကြံ့ကြာရမှုလေးတွေကြုံရတတ်တယ်။နောက်အခြေရေးအိမ်တော်ရေးနဲ့ပတ်သက်တဲ့နမိတ်အခြေအနေတော်ရင်းနဲ့ပတ်သက်ပြီးတော့ကြာသပတေးသားသမီးတွေအတွက်ကြာလာတဲ့ဒေတော်နမိတ်ကခွဲပလား၈လုံးဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ခွဲပလား၈လုံးကခွဲပလား၈လုံးရဲ့သင်္ကေတနမိတ်ကကျတော့ဒီလူတစ်ယောက်ကဒီစီးပွားရေးနဲ့ပတ်သက်တဲ့ကိစ္စတွေငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာစိတ်ကုန်ပြီးတော့အခြေအနေတော်ရင်းတွေကိုထိခိုက်တတ်တဲ့အချိန်ကာလဖြစ်ပါတယ်နော်ထိခိုက်တတ်တဲ့အချိန်ကာလဖြစ်တယ်အဲ့ဒီကတော့ဘာလဲဆိုတော့ကျွန်တော်တို့အခြေအနေနဲ့ပတ်သက်တဲ့ကိစ္စတွေအိမ်တော်ရင်းနဲ့အိမ်တော်တွေကြီးကြားထဲမှာငွေကြေးရှုပ်ရှင်းနေကြောင်းငွေကြေးရှုပ်ရှင်းနေကြုံရတယ်ငွေကြေးတွေဆုံးရှုံးမှုတွေလည်းကြုံတတ်တယ်ငွေကြေးနဲ့ပတ်သက်ပြီးတော့အရှုပ်ရှင်းနေကြောင်းလင်မယားတွေစကားများတာတို့တယောက်မဟုတ်တယောက်အိမ်မွားထွက်သွားတာတို့ကြုံတတ်တယ်ပေါ့နော်အထားတဲ့ငွေတွေမရှိတော့လို့လောကငွေတွေမရှိတော့လို့ကိုယ့်ယောက်ျားဖြုံးပြစ်လို့ကိုမိန်းမဖြုံးပြစ်လို့အဲ့လိုမျိုးတွေကြုံတတ်တယ်စိတ်ကုန်စရာကြီးညီငွေစရာကြီးဆိုပြီးတော့နောက်ဆုံးကိုရန်ချစ်ပါတယ်ဆိုတော့ကိုယ့်ရဲ့အိမ်တော်ဘက်ကိုတော့ကြောခန်းပြီးတော့ထွက်ခွာသွားတတ်ပါတယ်ထွက်ခွာခြင်းသိတဲ့ပေါ်ပေါက်တတ်တယ်ဒါကြောင့်အခြေရေးဆိုရင်လည်းဒီတိုင်းပါပဲချစ်သူနှုတ်ကြားထဲမှာငွေကြေးအရှုပ်ရှင်းတွေကြုံတတ်တယ်တော့သမီးသားတွေကတော့တယောက်နဲ့တယောက်ချစ်ချစ်ငင်ငင်အစဉ်ပြေပါရက်နဲ့အဲ့ဒီမမျှော်လင့်မနဲ့ငွေကြေးအရှုပ်ရှင်းတွေဝင်လာတဲ့အတွက်နဲ့သမီးသားတွေအစဉ်မပြေဖြစ်တတ်ပါတယ်အိမ်တော်ရေးတွေအစဉ်မပြေဖြစ်တတ်ပါတယ်နော်အဲ့တော့ကျွန်တော်ဇာတာပတိသမီးတွေအတွက်ကံကြမ္မာဖတ်ကြားပေးခဲ့တာဖြစ်ပါတယ်သာသာပရိသသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရောင်းကတော့အနဲ့ရောင်နဲ့အဝါရောင်နဲ့ကောင်းပါတယ်။နောက်ထီတော့တာတွေကံသမဲတော့တာတွေဝါသနာပါတဲ့သာသာပရိသသမီးတွေဆိုရင်၃ညစာ၅စုံ၅စာ၃ညစုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုစနေနံနဲ့ပတ်သက်တဲ့ဘန်းဆိုရင်နှင်းဒီဘန်းအစားတော့ဆိုရင်ဓာန်ပေါက်တို့နော်။ခောဘတ်ဓမင်းတို့နွားနို့တို့နော်တခုမဟုတ်တခုကတ်လို့ပူဇော်ပြီးတော့ဆုတောင်းပါအញ្ញံကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်အခုတစ်ခါဆက်လက်နားဆင်ရမှာကတော့ဥစ္စာသမီးများအတွက်ဟောဆရာကြီးနဲ့ဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါဦးခင်ဗျာလိုက်ရန်ရှယ်ယာလေးနဲ့လုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာတောက်ကြသမီးများအတွက်ပါကဲဆက်လက်ပြီးတော့တာတာပလေးပြီးတော့တောက်ကြပါတော့တောက်ကြသားသမီးတွေအတွက်ကံကြမ္မာကိုဖတ်ကြားပေးမှာဖြစ်ပါတယ်တောက်ကြသားသမီးများအတွက်ကံကြမ္မာတဲတော်ချိုးပါတယ်ပြီးရင်တဲတော်ကခုနှစ်ကတ်တောက်ကြသားသမီးတွေရဲ့အလုပ်အကိုင်းဆွေမျိုးသားချင်းလူမှုရေးငွေကြေးကျန်းမာရေးပညာရေးအိမ်ဆောင်ရေးပေါ့နော်အဲ့ဒီအချက်အရေးကြီးတဲ့ကျွန်တော်လူပွားကြီးမှာအရေးကြီးတဲ့အချက်ခုနှစ်ချက်တွေတဲတော်နမိတ်ပတ်ကြပြီးမှာပါတောက်ကြသားသမီးတွေအတွက်နံပါတ်1ကအလုပ်အကိုင်းအလုပ်အကိုင်းနဲ့ပတ်သက်တဲ့နမိတ်ကကျတော့ရွှေကလတ်ထဲကနေပြီးတော့ဒီရေပြာကြနေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်မတ်ချိုမင်္ဂလာပါနော်ချစ်ချစ်အင်းတောက်ကြလာပါပြီတောက်ကြတောက်ကြသားသမီးတွေအလုတ်ကိုင်းနဲ့ပတ်သက်တဲ့နမိတ်ပါဒီမှာကြည့်လိုက်ပါနော်ဘလောက်တောင်စိတ်ကြည်ညိုစရာကောင်းတဲ့သင်္ကေတနမိတ်လေတောက်ကြသားသမီးတွေအလုတ်နဲ့ပတ်သက်ပြီးတော့ရွှေကလတ်ရလက်ထဲမှာရွှေကလတ်ကြီးရှိတယ်ရွှေကလတ်ထဲကိုဒီရေအောက်ကကြာကန်ထဲကိုဖြာကြနေဒီနမိတ်ကကျွန်တော်တို့အေးချမ်းခြင်းတွေကိုညွန်ပြကျောပြုံငက်သည်ငိမ့်ချမ်းချင်းရဲ့တင်ကိတာတွေကိုတည်ဆောင်လာသောကံတမနမိတ်ပါ။အဲတောက်ကြသားသမီးတွေအတွက်အလုတ်ကိုင်းနဲ့ပတ်သက်ပြီးတော့အဖက်ဖက်ကနေပြီးတော့စိတ်ချမ်းသာပျော်ရွှင်ရမယ့်အချိန်ကာလဖြစ်ပါတယ်။အ
အလောက်ကိုင်ခွေးရဲ့ခွင်လန်းတွေဟာအော်တိုမက်တစ်မိမိတို့စီကိုကွန်တက်ဖြစ်မယ်အဆက်အသွယ်ဖြစ်ပြီးတော့ရောက်ကြည့်လာမယ့်အချိန်ကာလဖြစ်တယ်။အလောက်မှာယာတုတိုးခြင်းတို့လသတိုးခြင်းတို့နေရာကောင်းရာချင်းတွေဂျုံမယ်။ဒီပါနိုင်ငံသားနဲ့ပတ်သက်တဲ့အဆက်အသွယ်တွေအချိန်ဆွက်တွေရရှိတတ်တယ်။အဓိပ္ပာယ်ကတော့အဲ့ဒီအောင်မြင်မှုတွေဟာတောက်တရသားသမီးတွေရဲ့စီးပွားရေးအလောက်ကိုင်အကျံစီအောင်မြင်ခြင်းတွေဟာရိုးရိုးမဟုတ်ဘဲနဲ့လွန်စွာစိတ်ချမ်းသာစရာကောင်းတဲ့အလောက်ကိုင်ခွေးခွန်းလန်းတွေဂျုံတတ်ပါ။အဲ့တော့အလောက်ထဲမှာပြဿနာတွေဖြစ်နေတဲ့တောက်ကြသားသမီးတွေဆိုရင်ပြဿနာတွေကင်းသွားမယ်ပေါ့။အတိုက်ခိုက်တွေများနေတဲ့တောက်ကြသားသမီးတွေဆိုရင်အတိုက်ခိုက်တွေကင်းသွားမယ်။အလောက်မှာအဆင်ပြေပြေဖြစ်နေတဲ့တောက်ကြသားသမီးတွေအလောက်မှာအဆင်ပြေသွားတတ်တယ်။အဲ့တော့တောက်ကြသားသမီးတွေအလောက်နဲ့ပတ်သက်ရင်ကံတရာကောင်းတယ်။ဘလို့ကောင်းတာလဲ။နှလုံးစိတ်ဝမ်းအေးချမ်းစွာနဲ့အဆင်ပြေပြေမယ်။နံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နိမိတ်ကတော့ဘုံကြီးနိမိတ်ကြတယ်ဘုံကြီးဆိုတော့ကောင်းတာပေါ့အဲ့တော့မိသားစုဆွေမျိုးသားချင်းတွေထဲမှာအလူကိစ္စတွေမင်္ဂလာကိစ္စတွေပေါပေါတတ်ပါတယ်ကိုကိုရဲ့ရေလုံးလေးမိသားစုတွေထဲမှာအလူကိစ္စပေါ်တတ်တယ်မင်္ဂလာကိစ္စတွေပါလေပေါ်တတ်တယ်အဆင်ပြေပြေဖြစ်သွားဖို့ရှိတယ်ကောင်းသွားဖို့ရှိတယ်နံပါတ်3ကလူမှုရေးပေါ့နော်လူမှုရေးနဲ့ပတ်သက်ရင်တော့ကွယ်ပလား၄လုံးဆိုတဲ့နိမိတ်ကြတယ်ကွယ်ပလား၄လုံးကကြတော့စိတ်ဝင်စားတာပေါ့အဲ့တော့ကိုပေါင်းနေတဲ့အပေါင်းအသင်းတွေကိုပေါင်းနေတဲ့အပေါင်းအသင်းတွေကိုမစိတ်ညစ်ရတယ်ကိုချစ်သလားကိုပြန်မချစ်တာမျိုးတွေဂျုံတက်ကိုကောင်းသလားကိုပြန်မကောင်းတာမျိုးတွေဂျုံတက်အပေါင်းအသင်းကဏ္ဍအပေါင်းအသင်းကဏ္ဍတွေမိတ်ဆွေကဏ္ဍတွေတငယ်ချင်းကဏ္ဍတွေမှာစေတနာတွေဝေဒနာတွေနေတာကွာစီတွေလုံနေနဲ့သူကကိုကောင်းသလားကိုဘာမကောင်းသူ့အကြောင်းကိုကစိတ်ဝင်စားသလားကိုစိတ်ဝင်ကောင်းအဲ့လိုမျိုးတွေတနှုံနှုံနဲ့ခံစားရတတ်တယ်တဲ့နော်တနုံနုံနဲ့ခံစားနေခံစားရတယ်။နောက်ငွေကြေးနဲ့ပတ်သက်တဲ့နိမိတ်မှာကျတော့ဓာဘယင်တဲ့နိမိတ်ကြတယ်။ဓာဘယင်နိမိတ်ကကျတော့ကိုယ်မှာကြုံတွေ့နေရတဲ့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေကိုကိုယ်တိုင်ဖြည့်ရှင်းပြီးတော့အောင်မြင်ခြင်းဖြစ်တဲ့သင်္ကေတနိမိတ်ဖြစ်ပါတယ်။ငွေကြေးနဲ့ပတ်သက်တဲ့ဖြည့်ရှင်းနေရပြဿနာတွေကိုဖြည့်ရှင်းနိုင်တယ်။ဒါတောက်ကြသားသမီးတွေကလေ။အဲ့တော့ငွေကြေးနဲ့ပတ်သက်ရင်အေးအေးချမ်းဖြစ်မှာလားမဖြစ်ဘူး။ဓာနိမိတ်ဖြစ်တယ်။ဓာနိမိတ်ဆိုတော့ပြောရဆိုရဆင်းရလင်းရအဲ့လိုမျိုးလေးတွေကြုံရတတ်တယ်။သို့တော့အဆင်ပြေဖို့ရှိတယ်။တော့ငွေကံကောင်းတယ်ပေါ့ငွေချင်းနဲ့ပတ်သက်ရင်စိတ်ချမ်းသာမယ်နော်ငွေချင်းနဲ့ပတ်သက်ပြီးတော့အဆင်ပြေမယ်ဘယ်လိုပြင်မှာလဲဖြည့်ရှင်းပြီးတော့မှအဆင်ပြေမယ်နောက်တစ်ခုကကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်တော့ဓာနမိတ်ကြတယ်ရုပ်တရက်မမျော်လင့်မဲနဲ့တောက်ကြသားသမီးတွေတို့ကျမ်းမာရေးညံလို့စိတ်ုံစိတ်ကန်းတွေရောက်ပြီးတော့မမျော်လင့်မဲနဲ့အစီအစဉ်မရှိဘဲနဲ့ခွဲစိတ်ရတာမျိုးလေးတွေကြုံရတတ်ပါတယ်အဲ့တော့ကျမ်းမာရေးသတိထားပါအဓိကတော့အဖုတွေအကျိတ်တွေအနာတွေအစာတွေအနာဟောင်းတွေရှိရင်မမျော်လင့်မဲနဲ့ကိုယ်စိတ်ရတာမျိုးတွေကြုံတွေ့ရတာပါတယ်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့တောက်ကြသားသမီးတွေအတွက်စိတ်ချမ်းသာပျော်ရွှင်စရာနဲ့အောင်မြင်မှုရမယ့်သင်္ကေတနိမိတ်ဖြစ်ပါတယ်အင်မတန်ကောင်းတယ်တော်တော်ကောင်းတယ်ကောင်းမဲ့ပြင်အောင်မယ်ပြီးတော့ကိုမိသားစုတွေကိုယ့်ရဲ့ဆွေမျိုးသားချင်းညီကောင်မတွေရဲ့ကိုညီပံ့ပိုးပေးမှုကိုလည်းအင်မတန်မှာပြည့်ပြည့်စုံစုံရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နောက်အခြေရေးအိမ်တော်ရေးနဲ့ပတ်သက်တဲ့နိမိတ်ကကြတော့ကဘာလုံးနိမိတ်ကဘာလုံးတော်တော်ကောင်းတာပေါ့နော်ချစ်သူနိုင်ငံသားရောက်နေတဲ့ချစ်သူဒီမနိုင်ငံသားတွေမှာထွက်ပြီးတော့အလောက်ကိုင်းနေရှာပွေနေတဲ့အိမ်တော်ဘက်သွားဖို့ကြိုးစားနေတဲ့အမျိုးသားနိုင်ငံသားထွက်ဖို့ကြိုးစားနေတဲ့ချစ်သူသူတို့ကြီးဟာသတင်းကောင်းကြားတတ်တယ်အစဉ်ပြေခြင်းတွေကြားတတ်တယ်စိတ်ချမ်းသာရခြင်းတွေကြုံတွေ့ရတတ်တယ်ဒါပေမဲ့ तू ကတောက်ကြသားသမီးတွေကအခြေရေးအိမ်တော်ရေးနဲ့ပတ်သက်ပြီးတော့တခုသတိထားရမှာရှိတယ်ပေါ့နော်တခုသတိထားရမှာရှိတယ်အဲ့ဒါဘာလဲဆိုတော့ကိုကိုကိုအပြစ်တင်တာကုတ်ကုတ်ကိုအပြစ်တင်နေတာအဲ့ဒါရှိတယ်အဲ့တော့ကုတ်ကုတ်ကိုဘယ်တော့မှအပြစ်မတင်ပါနဲ့နံပါတ်1နံပါတ်2ကစိတ်ထဲမှာစိတ်ထဲမှာပေါ့နော်တောက်ကြသားသမီးတွေရဲ့စိတ်ထဲမှာဘသူ့ကိုမှပြောလို့မရဘဲနဲ့စိတ်တစ်စိတ်တနှုံနှုံနဲ့ခံစားနေရတဲ့အတွေးတွေအဲ့အတွေးတွေကြောင့်အခြေအနေတော်ရေးတွေမှာအစင်မပြေဖြစ်တတ်တယ်ပေါ့နော်အဲ့ဒါလေးတွေသတိထားပါကျွန်တော်တွေကတော့ကောင်းတယ်လို့ပြောမှာဖြစ်ပါတော့တောက်ကြသားသမီးတွေကအဓိကတော့ငွေကြေးနဲ့ပတ်သက်ရင်တော့နည်းနည်းပြဿနာလေးတွေဖြေရှင်းစရာလေးတွေကြုံရတတ်တယ်။သို့တော့အဆင်ပြေဖို့ရှိပါတယ်နော်။ဒါမင်းချစ်သူတဲ့နာမည်လေးခေါ်ပေးလိုက်ပါပြီ။တော့တောက်ကြသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာအနေရောင်အပြာရောင်ကောင်းပါလေ။နောက်ထီတို့ဓာတ်တွေကံစားမဲ့တို့ဓာတ်တွေဝါသနာပါတဲ့တောက်ကြသားသမီးတွေဆိုရင်တည့်စာ6စုံ6စာတည့်စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။ညသောပြချင်းကိုတော့မြတ်ကြီးကိုတနင်္ဂနွေနေ့နဲ့ပတ်သက်တဲ့ပန်းအုံညွန့်တို့အုံပန်းတို့ပေါ့နော်။အင်ဂျင်ပန်းတို့ရပါတယ်။အစားတော့ဆိုရင်အုံသီးစိတ်90စိတ်တို့အုံရည်တို့အုံတို့ကောက်ဆွဲတို့အုံထမင်းတို့အုံစွန်းတို့တခုမဟုတ်တခုကတ်လို့ပူသွားပြီးတော့ဆူတောင်းမှာအညာခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်
တောက်ကြပြီးတော့ပါပြီကဲစနေအခုတစ်ခါဆက်လက်နားဆင်ရမှာကတော့စနေသားကြီးများအတွက်ဟောဆရာကြီးပဲဖြစ်ပါခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါဦးခင်ဗျာလိုင်းရယ်ရှယ်လေးလည်းလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါခင်ဗျာစနေသားကြီးများဆက်ပါကဲလာပါပြီစနေသားသမီးတွေတနေသားမီးတို့ဤကန်တာတာတဲ့ကန်တာတာတဲ့တဲတော့ကခုနှစ်ကတ်ချပါပြီပြီးတော့ကျင်တဲတော့ကခုနှစ်ကတ်ထဲကနံပါတ်၄ကစနေသားမီးတို့ဤအလုတ်ကိုင်ကဲကျွန်တော်မိတ်ဆွေစနေသားမီးတွေပိန်ကုံသားလေးတဲ့ပိန်နေကုံသားလေးတဲ့စနေလာပါပြီနော်ဖြူဖြူတဲ့တင်းလာပြီးရင်ပြန်ကြည့်လို့ရပါပြီထက်ထက်တဲ့မင်္ဂလာပါလေးပြေစနေသမီးโอเคပါနိုင်ဝင်းရဲလေးအားလုံးမင်္ဂလာပါစနေကံကောင်းပြစေတဲ့โอเคကံကောင်းပြပြီနံပါတ်၄ကစနေသားသမီးတွေရဲ့အလုတ်အကိုင်းအလုတ်ကိုင်းနဲ့ပတ်သက်ရင်တော့တဟာမစ်တဲ့ဟာမစ်ဆိုတာယတိနမိတ်ပေါ့နော်ဟာမစ်ဆိုတဲ့ကတ်ဒီယတိကတ်ဖြစ်တယ်ယတိကဘာမသိကတော့ဒီဟာမစ်ကိုဟာမစ်ကိုသူကပုံနာပါကုန်းဆိုပြီးတော့နာမည်ပေးထားတယ်ပုံနာပါကုန်းဆိုပြီးတော့နာမည်ပေးထားတယ်အတိတ်ပြာပါလဲဆိုတော့စင်းရဲရာကနေချမ်းသာသွားတော့ကံကြမ္မာနမိတ်ပေါ့နော်ตัวนี้ยะเต้ก็มี้ไหยโหมี้ไหยแล้วซวยขยี้เตบ่เนาะมี้ไหยโหไก่นาได้ตองเว้ตะจ้องเนี่ยตัวขยี้ถั่วตาขยี้อ่ะเบ้ที่ตองยောက်เลยซะงี้เก้ตองนี่อ่ะอ่อซงที่ตองยောက်อเมนซงที่ยောက်เนาะเนาะอริกก็တော့สนิทาสมีเนี่ยอ่ะแหละลั้นตุ่ยมั้ยตัวแล้วแต่มามี้ไหยโหไก่นาได้มี้ไหยอ่ะบ่าวญญ์ปะแหละกูชาปวยนี่ได้ลั้นโหตุ่ยแต่สนิทาสมีนี่ပြောขึ้นน่ะတော့ลั้นเปี่ยวนี่ได้สนิทาสมีนี่ลั้นจ้องนี่เปลี่ยนบ่อละได้အဲ့ဒါနံပါတ်၁နံပါတ်၁က14ရက်တလားနဲ့20ရက်တလားအတွင်းမှာဘာလို့လို့လုံးမမသိဖြစ်နေတဲ့စနေသားသမီးတွေအတွက်လောက်စရာအလောက်ကိုင်းနေပေါ်ပေါက်တတ်တယ်အခွင့်အရေးတွေပေါ်ပေါက်တတ်တယ်နံပါတ်၃ကခရီးသွားခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြိုးစားအထုံးနေတဲ့စနေသားသမီးတွေဆိုရင်ခရီးနဲ့ပတ်သက်ပြီးတော့ကံတာတာကောင်းတယ်နံပါတ်၄ကတော့ပညာရေးကိစ္စစောင်းပွဲဖြစ်သူဖို့ကိစ္စယာတုတို့ကိစ္စတွေသင်တန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တယ်စင်းရဲရာကနေချမ်းသာသွားနိုင်သောကံကြမ္မာနမိတ်ဖြစ်တဲ့အတွက်စနေသားသမီးတွေဟာဒီချိန်မှာဒီရသေးသူတော်စင်းကြီးကမိရင်ကိုထွန်းပြီးတော့သူ့လမ်းကြောင်းကိုသူဖောက်နေသလိုသူ့လမ်းကြောင်းကိုသူရှာနေသလိုစနေသားသမီးတွေကလည်းပဲအိမ်ထဲမှာကြီးပဲကုတ်မနေပဲနဲ့မကောင်းတဲ့အတွေ့တွေနဲ့လှောင်ပိတ်မနေပဲနဲ့အပြင်လောကကိုထွက်ပြီးတော့အခွင့်အရေးတွေအခွင့်အလမ်းတွေရှာဖွေသင့်တဲ့အချိန်ကာလလို့ပြောကြပါလေ။နော်စနေသမီးတွေစနေသားတွေစိတ်ညစ်မနေနဲ့အပြင်လောကကိုထွက်လိုက်နည်းနည်းလေးလှုပ်ရှားလိုက်လှုပ်ရှားရင်မုန်းစားရမှာပေါ့ခွေးတွေခွေးလမ်းတွေကိုရှာဖွေရမယ်တဲ့ငြိမ်မနေနဲ့တဲ့ပေးသားပေါက်တွေ့မှာတဲ့အလုံးမရှိဘူးလားအလုံးလေးနည်းနည်းပါးပါးလိုက်ရှာလိုက်ပေးသားပေါက်အဆင်ပြေမယ်နော်နောက်တစ်ခါခုအခက်ခဲတွေနဲ့ဖက်ပေါက်တွေပိတ်နေတဲ့စနေသားသမီးတွေချင်းလဲစိတ်ညစ်မနေနဲ့ရသေးကြီးလိုပဲမိရင်ကိုကင်ပြီးတော့သားဖက်ပေါက်ပေါ်လာလိမ့်မယ်လို့ပြောချင်တာဖက်ပေါက်ပေါ်လာလိမ့်မယ်လို့ပြောချင်တာအဲ့တော့အလုံးမရှိရင်အလုံးရမယ်စိတ်ညစ်စရာတွေနဲ့ကြုံနေစိတ်ညစ်စရာတွေကြားထဲကနေပြီးတော့ဖက်ပေါက်တွေ့မယ်အခွင့်အရေးတွေရှာနေတဲ့လူတွေအခွင့်အရေးတွေရမယ်တခုပဲအဲ့ဒါမိတ်ဆွေစနေသားသမီးတွေဟာရှာပွေတဲ့အလုပ်လုပ်ဖို့လိုတယ်ရှာပါနည်းနည်းတော့ရှာဗျာနော်ထိုင်မနေနဲ့ဗျာထရှာဗျာထဗျာထဆိုအခုထဗျာထထတော့ဖတ်ရှာရတော့အိတ်မနေနဲ့ဗျာလာဗျာလာဗျာအပြင်ထွက်ခဲ့ဗျာခင်ဗျာအိတ်မနေနဲ့အာစိတ်ညစ်မနေနဲ့ဗျာစိတ်တက်ကြမနေနဲ့ထွက်ခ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 ဲ့အာကြာနေပြီမြန်မြန်ထွက်ခဲ့အခွင့်အရေးလေးတွေကိုကျွန်တော်တို့ဂတင်းတကားလေးကနေဖွင့်ပါအုံနောက်တကားလေးကိုဖွင့်ပါအခွင့်အရေးတွေပေါ်ပေါက်လာပါလိမ့်မယ်ဒါစနေသားသမီးတွေကိုပြောချင်းဖြစ်ပါတဲ့သားသမီးတွေရဲ့ကံတာတာကောင်းတယ်အလုတ်ကင်ခွေးခွန်းလန်းကံတာတာတွေကောင်းတယ်အဲ့တော့ကိုရှာပွင့်နေတဲ့အလုတ်တွေကိုသွားကျင်တဲ့ခကြီးတွေအဲကိုလိုချင်တဲ့ငွေချင်းအကူအညီတွေတေးကြပေါင်းရမယ်တေးကြပေါင်းရမယ်လုံးဝကိုရမယ်အာမခံတယ်ဗျာတော်တော်ရမယ်ဗျာနော်ဟိုကတစ်ခုပဲလုတ်စနေသားသမီးတွေကတစ်ခုပဲလုတ်အဲ့ဒါဘာလဲဆိုတော့ရှာပွေတဲ့အလုတ်လေးလာတဲ့အလုတ်စမ်းစစ်တဲ့အလုတ်ပိတ်နေတဲ့မျိုးလုံးကိုဖွင့်တဲ့အလုတ်အဲ့တစ်ခုပဲလုတ်အဲ့ဆိုရင်တေးကြပေါင်းအဆင်ပြေခြင်းကံကောင်းခြင်းအောင်မြင်ခြင်းဖြစ်အဲ့တော့ကိုယ့်ရဲ့အိမ်မှာကိုယောက်ျားပဲဖြစ်ဖြစ်เนาะကိုယောက်ျားစနေသားကိုမိန်းမစနေသားကိုသားသမီးတွေလည်းတယောက်ယောက်စနေသားသမီးအဲ့မှာတအားငြိမ်နေပြီဗျာတအားအဲ့လူစိတ်တွေလေနေပြီဆိုရင်တခါတည်းသာဆွဲထုတ်လိုက်သွားသွားသွားယောက်ျားသွားအလုံးကိစ္စသွားပြောသွားပြောအာရမသေးကြပါမလားဟာသေးကြတာမသေးကြတာသူ့အလုံးယောက်ျားသွားပြောဖို့အလုံးသာပြောသွားသွားပြန်ပြန်ပြောအဲအဲ့လိုမျိုးအကြံပေးနောက်ကိုသားသမီးတွေမှာစနေသားသမီးတွေဗျာအလုံးမရှိခိုင်းမရှိလို့စိတ်ညစ်နေတယ်စိတ်ဓာတ်ကျနေတယ်ဘာလို့လို့လုံးမမသိဘူးဆိုရင်ကိုကတန်တရားရသားအာသာသွားစိတ်တက်မကြနဲ့သွားပြောလိုက်သွားအာသေးတော့သွားပြောရဟိုရမှာကွာအဲအဲ့လိုမျို
သူတို့အဲ့ဒီအဲ့နေရာကနေနှိုးပါစိတ်တကြနေရာကနေဆွဲထူပါထူပြီးတော့ပြေးလမ်းဘော်ကိုသာပြစ်တင်ပလားနော်ပြေးလမ်းဘော်ကိုပြစ်တင်လားအဓိကပြေးဖို့ပဲလိုရယ်ဒါစနေသားသမီးတွေအတွက်ကျွန်ုပ်ကဟာမစ်ကတ်အရာအကြံပေးခြင်းဖြစ်ပါတယ်နံပါတ်1ဆွေမျိုးသားချင်းနဲ့ပတ်သက်တာဆွေမျိုးသားချင်းနဲ့ပတ်သက်တာမှာတော့ဆေးရထားကကြတယ်ဆေးရထားတော့မကောင်းဘူးဗျာအတိုက်ခံနေဖြစ်တတ်တာပေါ့မီးအီကန်ဒါဘီမီးပြတ်မှာမထနိုင်နဲ့မီးမလာဘူးဆောချစ်ဝစ်လင်းနဲ့မင်္ဂလာပါနော်ကြော်တတ်ပုံရဟာသညာရှိတယ်ဟာသညာရှိတယ်လွယ်ကိုဆောချစ်ဟာသညာရှိတော့ဆွေမျိုးသားချင်းနဲ့ပတ်သက်ရင်တော့အတိုက်ခံလေးတွေဖြစ်တတ်တယ်အငင်းခုံဖြစ်တတ်တယ်အဲနည်းနည်းသတိထားပါနော်တော့လူမှုရေးနဲ့ပတ်သက်ပြီးတော့လူမှုရေးနဲ့ပတ်သက်ရင်တော့ကျွန်တော်တို့စနေသားသမီးတွေအတွက်ဓာတ်နှစ်လက်နှမိတ်ရှိတယ်ဓာတ်နှစ်လက်နှမိတ်ဆိုတော့နည်းနည်းညံ့တာပေါ့အဲ့တော့လူငွေရဲ့အတိုက်ခံလေးတွေကြုံတတ်တယ်လူငွေရဲ့နဲ့ပတ်သက်ပြီးတော့အနောက်ချက်လေးတွေကြုံတတ်တယ်အားလေးတွေသတိထားပါအဲ့တော့အတိုက်ခံကနှစ်ခုတွေ့တယ်ပေါ့နော်တစ်ခုကဆွေမျိုးသားချင်းနဲ့လည်းအတိုက်ခံဖြစ်တတ်တယ်အဲလူငွေရဲ့နဲ့ပတ်သက်ပြီးတော့လည်းအတိုက်ခံဖြစ်တတ်တယ်ပတ်ဝန်းကျင်နဲ့လည်းပဲအတိုက်ခံဖြစ်တတ်ခြေချင်းရင်ကောင်းရင်နဲ့စပြီးတော့လည်းအတိုက်ခံဖြစ်တတ်နောက်တစ်ခုကငွေချင်းနဲ့ပတ်သက်တယ်စနေသားသမီးတွေကငွေချင်းကန်တာတဲ့တလပါတဲ့လားဆိုတာပျော်ရွှင်ခြင်းပဲ Hello we love ဆိုခြေချင်းတရားအဆင်ပြေမယ်အဲ့ငွေချင်းနဲ့ပတ်သက်ရင်ကန်တာကောင်းတယ်ငွေချင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာကိုယ့်ကိုချစ်တဲ့လူကပဲကိုယ့်ကိုကူညီမှာပဲကိုယောက်ျားကကိုယ့်ကိုကူညီမယ်ကိုမိန်းမကကိုယ့်ကိုပြန်ကူညီမယ်ကိုရီးသားကကိုယ့်ကိုကူညီမယ်နော်ကိုယ်နဲ့ပတ်သက်တဲ့လူကကိုယ့်ကိုကူညီမယ်အဲ့ငွေချင်းနဲ့ပတ်သက်ရင်အဆင်ပြေမယ်လို့မှတ်ပါဘယ်သူဒီမှာအကူညီတောင်းလို့တောင်းမှမသိဖြစ်နေတဲ့လူတွေဒီကိုယ့်ရဲ့ချစ်တဲ့လူကိုယ့်ကိုချစ်တဲ့လူစီမှာအကူညီတောင်းပါတေချာပေါက်ရကိုရတတ်ပါတယ်နောက်တစ်ခုကကျွန်တော်တို့ငွေချင်းနဲ့ပတ်သက်ပြီးတော့နမိတ်ရအခက်အခဲကြုံနေတဲ့စနေသားသမီးတွေဆိုရင် तू ကနောက်ကတမန်တော်ဒီကောင်းချီးပေးတော်ကံကြမ္မာနမိတ်ဖြစ်ပါတယ်နော်တမန်တော်နောက်ကနေကောင်းချီးပေးနေတာဘာလဲဆိုတော့အကူညီရတတ်တယ်ပေါ့နော်နံပါတ်1နံပါတ်2ကမမြင်ရတဲ့ပရလောကကပုဂ္ဂိုလ်ပုဂ္ဂိုလ်မြတ်တွေကိုတဲ့တိုင်တယ်ဆူတောင်းမယ်ဆိုရင်လည်းငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအဆင်ပြေသွားတတ်ပါတယ်နောက်ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်တော့ Queen ကဧကရီကတ်ကြတယ်ဧကရီဆိုကောင်းတယ်ကျမရည်နဲ့ပတ်သက်ပြီးတော့ကန္တရာကောင်းတယ်။ကျမရည်နဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရမယ်။ရောဂါကြီးကြီးမားမားဝေဒနာကြီးကြီးမားမားတွေကလွတ်မြောက်သွားဖို့ရှိတယ်။အောင်မြင်သွားဖို့ရှိတယ်။နောက်ပြင်သားရည်နဲ့ပတ်သက်တဲ့ကိစ္စတွေ၊သင်္ဍနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ကျဲပွင့်၅ပွင့်ဆိုတဲ့နမိတ်ကြတယ်။ကျဲပွင့်၅ပွင့်ဆိုတော့တော်တော်လေးသတိထားပြီးတော့စူးစမ်းမှအောင်မြင်မှုရတတ်တယ်။အထူးအားဖြင့်ပတ်စံပြတ်သွားတတ်တယ်။ဘတ်ဂျက်တွေပြတ်သွားတတ်တယ်ပေါ့နော်။နောက်ကိုယ်ရင်းရနေပြီးတော့ပြင်သားရည်ထောက်ပံ့ငွေတွေရောက်မလာတာ၊ပို့မပေးနိုင်တာတွေဖြစ်တတ်တယ်။အောင်ငွေကြေးခက်ခဲတွေကိုအကြောင်းပြုပြီးတော့ကိုတက်နေတဲ့သင်တန်းတွေကိုရှောက်နေတဲ့ပညာရေးနဲ့ပတ်သက်တဲ့လမ်းတွေအဆင်မပြေဖြစ်တတ်ပါလေ။နောက်စနေသားသမီးတွေရဲ့အခြေအနေတော်ရင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ကော်ပလာထဲမှာငါးဝင်နေသောကံကြမ္မာနမိတ်ကြတယ်။ဒီနမိတ်ကအင်မတန်ကောင်းတယ်ပေါ့။တော်တော်လေးကောင်းတယ်။လိုချင်တာရတော့ပြုံးနေတာပဲပေါ့။လိုချင်တာရတော့ပြုံးနေတာပဲ။ဒါလူတဘာဝပဲလေ။ဒါအခြေအနေတော်ရင်းနဲ့ပတ်သက်ရင်ကိုလိုချင်တာရတယ်ကိုချစ်နေတဲ့လူနဲ့ကိုယ်နဲ့ဖူးစာဆောင်ရတတ်တဲ့စနေသားသမီးတွေဟာစိတ်ချမ်းသာပျော်ရွှင်ရတတ်တဲ့အချိန်ကာလဖြစ်တတ်တယ်။အိမ်တော်တွေမှာဆိုရင်လည်းပဲကိုယ့်ရဲ့နေယောက်ျားကိုယ့်ရဲ့ဇနီးများရဲ့လုံးဝကိုသိတာလုံးနဲ့မေတ္တာတရားတွေကိုရရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်။အခြေရဲ့အိမ်တော်ရဲ့ကံတာတာကောင်းနေ။ဒါစနေသားသမီးတွေအတွက်ကျွန်တော်တို့တရားတော်နမိတ်ဖတ်ကြားပေးခဲ့တာဖြစ်ပါတယ်။အဲတော့စနေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းကတော့ညီညွတ်ရောင်နဲ့အပြာရောင်နဲ့ကောင်းပါတယ်။တော့တီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့စနေသားသမီးတွေဆိုရင်3စာ6စုံ6စာ3စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအင်္ဂါနံနဲ့ပတ်သက်တဲ့အစားအသောက်တွေပန်းတွေအသီးအနှံတွေဆိုတော့ပန်းဆိုရင်တော့စပယ်ပန်းတို့ဇော်စိမ့်ပန်းတို့နော်နောက်တစ်ခုကအစားအသောက်တွေဆိုရင်စီတမင်းတို့စမူစာတို့နော်အသီးအနှံတွေထဲမှာဆိုရင်ဇီးသီးတို့ဇီးယိုတို့အခုမဟုတ်တခုပေါ့နော်အင်္ဂါနံနဲ့ပတ်သက်တဲ့ပန်းအစားအသောက်အသီးအနှံတွေကတ်လို့ပူဇော်ပြီးတော့ဆူတောင်းပါစနေသားသမီးတွေကြုံတွေ့ရမယ်မကောင်းတဲ့ကံတရာအညံ့ခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်၁၄ရက်တလ2023ခုနှစ်ကနေပြီးတော့20ရက်တလ2023ထိတပတ်တာကာလမှာတွေ့ကြုံမယ်ကံကြမ္မာဆူကောင်းများအတွက်တနင်္ဂနွေစစနေဆုံးပဏ္ဍာသားသမီးတွေအားလုံးအတွက်ဒုက္ခကြေပွင့်တဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်အားလုံးမင်္ဂလာညချမ်းလေးဖြစ်ပါစေကောင်းသောညချမ်းလေးဖြစ်ပါစေနှလုံးစိတ်ဝမ်းအေးချမ်းပါစေလို့အလေးနဲ့ဆုတောင်းမေတ္တာပို့သပေးရပါတယ်မလေးမောရတာမလေး
Si do ya vale te aga, mera bering horo, na bering da horai do bering horo ya vali. Kute aga I bering si alu ba. Bering si alu ramputi ni dire, bering si alu do na cuchu win, kedu temale win sana, kau tu nyali ba, na uten luen mingla ba ya. Sane dah tu biri, okay ba. Sane dah tu biri, jadi mereka sane itu mana? Punya dah tu biri, bayi baji bebar, cip bebar mana? Siapa le? Jadi go, hoga mana? Eh, dari ni, mana? Nampak lama, tetet dah, jadi tahu bau, tahu mana tahu? Jadi tahu mana? Jadi tahu mana? Jadi tahu, jadi tahu. Siapa le? Ni kau cuma bazi, ni dah dia cakap, ni kau cuma bazi. Tazo, Tita, Jesu, Samapan, Saza, siapa le? Pilih tu mazi, itu temale nanti. Lelah le, lu, cerita apa cina siapa le? Kalau nau najin si macam, ah, wah. Kalau nau najin si macam. Titi Nemo de Minglawa Kemati MGCRN lah bilang tu. Engah tu mili pinjam cili no. Pinjam ni aja ni de doa tu Minglawa. Doa ni niswe. Tami cede pepe. Sunanda on. Tantan lain de Rose Go Queen. La me no. Minglawa no, pin janji lo ya vale. Tazenti z, siam ni dah kain vale, ni dah bu vale no. Tato ya jo sebasi, lo jenong suba aja. Lo mian ya jene, lo mian ya basi. Okay, alo, kunai ba, senai kue vale no. Alo tada, jamau ni ba, jamau ni ba, ani agi jamau ni ba, jamau ni ba. Ani lagi awak ni wa? Halo, konai wa? Tada. Jodan nazar. Kena berawiri ni ni. Luda ya jernari main oya swan ni. Cuma alu di awi ni ni. Cepu wa. Okay, jernari main oya. Gu kita kena nata wa le. Nanti kalau Lojen eh, mesuji sini, no, jadi lo, bayban ni bijo, mana yang mana? Jadi nari ban ini oh iya, aku kita kena nata bare, no? Nata bare, piao nai ni lo iya bare, no? Piao nai ni maje no, malu iya bare. Kuda, cumbi sini sini le, jadi no, hoga mah, jago ni le, jadi nari ban, piao nai o, kuda cumbi bare, no? Di cebiane lusinya ada jernari mana ini orang ya lo kita kena nata bare lalu ada suri gongsi jawabnya diule meyak je dulu mana Jernariban cipiane sienne jernariban ini orang iya lo, jernaru cuma barre, cuma barre, mana? Nedo, cuma saya lau cawarre, cuma saya lau cawarre, cuma saya lau amari ibu priora ibu, alle ciri caje, priora ni lakhan le, lakhan biro ma, ni nanda iya jernaru, sebong sejo mianji utaya biro. Hari jernari ban inoyo sien awa sien biro ma ceru zaini sto zaini sadau zaini shui zaini sensi jerna zaini sare longan ni bana longan ni awmi bo dua udo bo subio sien biro bo pira awa alari aja ro lobi da ready made mau bana ready made mau bu jodin biro marare mari dain sien biar apa bana Gula lah dia lah. Sebelum itu dia macam ni, oh, mende yau pih dia juga, no, mende yau pih dia dia dua, ceno, adi,
ကြည်ပြားနဲ့စီရင်တဲ့ရဏဒီပံရဏဒီပံအင်းတော်ကြီးတို့တော့ခိတကနာနာထားပါတယ်။မှားကျင်တဲ့မိတ်ဆွေတွေကတော့ကြိုးပြီးတော့မှားနိုင်ပါတယ်နော်။ဟောကန်းတော့တာဂိတအဝိုင်း108တောင်ပြရမှာမနေ့ကျွန်တော်တို့7နာရီရနေပြီးတော့နေ့လည်း3နာရီအထိဟောကန်းဖွင့်ပါလေ။နေ့လည်း12နာရီလောက်အထိတော့ကျွန်တော်တို့စရင်လက်ခံပေးပါတယ်။စရင်လက်ခံပေးပါတယ်။12နာရီကျော်မှလာတဲ့မိတ်ဆွေတွေကိုတော့အာနန္ဒာနဲ့စရင်ပေးရပါတယ်နော်။ခိုင်းကားတွေကြည်နေတဲ့ကိုကိုချစ်မင်္ဂလာပါ။ကျန်တဲ့ဗားဆရာကြီးမင်းနိုင်ခါရဲ့ကြီးနဲ့ဗရာအပြီးပေါက်ဆိုတဲ့ပီးလေးတွေနော်။နောက်ကျမ်းမာရေးစီးပွားရေးအခြေရေးအိမ်တော်ရေးအဆောင်လက်ပတ်လေးတွေနောက်တစ်ခုကကိုရောင်းနေတဲ့ပစ္စည်းတွေကိုမြန်မြန်ရောင်းထွက်သေးတဲ့ဈေးသာရောင်းမလေးတွေလောင်းကစားနဲ့ပတ်သက်တဲ့ကိစ္စတွေမှာကံမြင့်ကံကောင်းသေးတဲ့လက်ကြီးကောင်းသေးတဲ့ဒိုးလေးအဆောင်လေးနောက်တစ်ခုကမိမိရဲ့ဩဇာအာဏာတည်တံ့ခိုင်မြဲပြီးတော့စကားပြောအောင်မြင်သေးတဲ့ရွှေတန်လျက်ကလေးတွေရဲ့နောက်ဝါစိမ့်နီအင်းစမဖျောင်းနိုင်တွေကိုတော့ပုံမှန်အတိုင်းပဲဖို့ပေးနေပါတယ်နော်နောက်ဟောသရံတွေကိုလည်းပုံမှန်အတိုင်း2ရက်ကနေ3ရက်4ရက်ပေါ့နော်အချိန်ယူပြီးတော့ဟောသရံတွေကိုပုံမှန်ပြန်ပို့ပေးနေပါတယ်ပြီးရတဲ့ဒီလိုတော့ကတော့နေဝီယာဟောကန်ပေးရက်နဲ့အဲရွာပြန်ခီးသွားနေတဲ့အတွက်ပေါ့နော်ရွာပြန်မှုခီးသွားနေရတဲ့အတွက်ပစ္စည်းပို့တာလေးတွေနည်းနည်းပါးပါးနောက်ကျတာလေးတွေချွတ်ကျော်တာလေးတွေချစ်ပါအဲ့ဒီအတွက်လည်းအားလုံးကိုတောင်းပန်ပါတယ်အခုတော့ပုံမှန်တိုင်းပြန်ပြီးတော့လဲပတ်နေပါပြီနော်။ဆိုင်းကိုမလေးရှားကကြည်နေတဲ့အိမ်ကိုလွမ်းသူမင်္ဂလာပါ။ဒါကတော့အဘဆရာကြီးမင်းသိန်းကရဲ့ကြီးနဲ့ဗရောင်းအပီပေါက်။ကိုယ်မိမိတို့ရဲ့လူရင်းစန္ဒာတွေကိုပြည်စည်းပြည်မြောက်အောင်မြင်စေတဲ့ပရီးလေးပေါ့နော်။ကြီးဗရောင်းပရီးလေး။ဒါကတော့မိမိတို့ရဲ့ဈေးဆိုင်တွေရောင်းဈေးရောင်းကောင်းစေတဲ့နောက်တစ်ခုကအကျွေးအမြန်တန်ရစေတဲ့ငွေကြေးငွေပေးငွေယူလုပ်ငန်းတွေမှာအောင်မြင်စေတဲ့ဝါစိမ့်နေအင်းစမဖျောင်းနိုင်ဖြစ်ပါတယ်အထက်မှာအင်းနေစမတွေနဲ့စီရင်ထားတဲ့ဖျောင်းနိုင်ပါဒါကတော့ကျမ်းမာရေးကောင်းစေတဲ့လက်ပတ်လေးဖြစ်ပါတယ်ဒါကတော့ငွေကြေးနဲ့ပတ်သက်ပြီးတော့ကံမြင့်ကံကောင်းစေတဲ့ကြီးလေးကြီးအဆောင်လက်ပတ်ဖြစ်ပါတယ်ဒါကတော့အခြေရေးအိမ်တော်ရေးတွေမှာအဆင်ပြေသေးတဲ့အနေအောင်လက်ဖွဲ့လေးဖြစ်ပါတယ်။အဲလက်ဖွဲ့လေးတွေကတော့မှာကျင်တဲ့ပုံစံတွေပိုက်ပါနေမှာပါ။ဒေရနာဒီပန်အင်းမီထွန်းအင်းတော်ကြီးကိုမိမိတို့ရဲ့နေမှာပူဇော်ခြင်းနဲ့ဆိုရင်လည်းစီရင်ပြီးတော့ပို့ပေးပါတယ်။ဒေရနာဒီပန်ဖျောင်းနိုင်ရကြတော့ဘာကောင်းလဲဆိုရင်မိမိတို့မိသားစုအားလုံးမှာရှိတဲ့ကျန်းမာရေးနဲ့ပတ်သက်တဲ့အညာအခိုက်တွေ၊နောက်အတိုက်အခိုက်တွေ၊အနှောက်အယှက်တွေပယောဂရေစုံတိုက်နတ်တိုက်အင်းတိုက်အခိုက်တွေပြပြောက်စီတယ်။နောက်အပိတ်အဆို့တွေအားလုံးကိုပွင့်နေတယ်ပေါ့နော်။အခုအွန်လိုင်းပေါ်မှာနာမည်ကြီးနေတဲ့ဘလော့ဖြစ်နေတဲ့ဟာတွေပေါ့။ယူနီဘတ်တို့ဘာတို့အဲအဲ့တော့ energy တို့နောက်ဘာလဲ positive thinking တို့ negative ပါညာပေါ့။အဲ့ဒီမှာသူတို့ဘာပြောလဲဆိုတော့အဲထွန်းထွန်းမောင်းတာလီဆော့ပါအဲ့တော့မိမိတို့မှာဘလော့ဖြစ်နေတယ်ပေါ့သူတို့ဆိုလိုချင်တာပိတ်ဆို့နေတယ်အဲ့တော့မကောင်းတဲ့ကံစားတာတွေမကောင်းတဲ့အညံ့တွေမကောင်းတဲ့အခိုက်တွေအပိတ်ဆို့တွေကိုပွင့်သွားစေတယ်ဒီယတနာဒီပန်းလေနောက်တစ်ခုကယာဒုဒိုကိစ္စတို့လာဇာဒိုကိစ္စတို့နောက်နိုင်ငံသားသင်္ဘောအမြန်တဲရဖို့ကိစ္စတွေနောက်တစ်ခုကပြည်ပနိုင်ငံသားကြီးတွေကိုထင်းငော့ခြင်းကြံ့ကြာခြင်းမရှိသွားရဖို့အတွက်ဖုံးလို့ရတယ်နော်မိမိတို့ရဲ့ဈေးဆိုင်စလို့ဆိုင်စားသောက်ဆိုင်လုပ်ငန်းတွေအောင်မြင်စေဖို့အတွက်ထွန်းကြီးပူဇော်လို့ရယရနာဒီပန်းနဲ့ပတ်သက်ပြီးတော့ဆရာတော်တော်များများကဒီကျွန်တော်တို့ဒီအွန်လိုင်းမှာပြည့်ပြည့်စုံစုံ Facebook ပေါ်မှာရေးထားပါတယ်အဲဒါကြောင့်ယရနာဒီပန်းအကြောင်းရယ်ယရနာဒီပန်းမိထွန်းပူဇော်လို့ရတဲ့အကျိုးရယ်ယရနာဒီပန်းဖျောင်းနိုင်ကိုဘယ်လိုစီရင်ရတယ်ဆိုတာလေးတွေကိုသိကျင်တော့ကျွန်တော်တို့Facebook မှာယရနာဒီပန်းလို့ရိုက်ပြီးတော့ရှာပြီးတော့ဖတ်လို့ရပါတယ်เนาะ
ဒါတော့ဝါသိန်းညီအင်းစမဖျောင်းနိုင်ပေါ့နော်ဒီထဲမှာအင်းတွေစမတွေပရိတ်ချီတွေနဲ့စီရင်ထားတဲ့အင်းစမဖျောင်းနိုင်ဖြစ်ပါတယ်အဲ့တော့ဒီဖျောင်းနိုင်ရကြတော့တနေ့ကိုဒတိုင်းထုံးရတာပေါ့နော်ကိုယ့်ရဲ့အဲဈေးဆိုင်တွေပါလေဈေးရောက်ရင်တနေ့ကိုဒတိုင်းထုံးရတယ်လုံအိမ်မှာဆိုရင်လည်းတနေ့ဒတိုင်းပူတော်လို့ရဒီနေ့အဝါထုံးတယ်နောက်နေ့အစိမ်းထုံးတယ်နောက်နေ့အနီထုံးတယ်အဲ့ဒီလိုတနေ့ဒတိုင်းထုံးပြီးတော့မိမိတို့ရဲ့စီးပွားရေးလုပ်ငန်းဆောင်တာတွေမိမိတို့ရဲ့အိမ်တွေအိမ်ဆောင်ရေးတွေမိမိတို့မိသားစုရဲ့ကျန်းမာရေးနဲ့ပတ်သက်တဲ့အညာခိုက်တွေပြေပြောင်းစေဖို့အတွက်ထွန်းညှိပူဇော်ရတဲ့ဝါသိန်းညီအင်းစမဖျောင်းနိုင်ဖြစ်ပါတယ်နော်ဒါကျွန်တော်တို့ဟောသရံလေးစပါမယ်အဲ့ဒါလေးတွေကတော့ရက်ချင်းရင်တိုင်းကျွန်တော်တို့ပြန်လဲပြီးတော့လဲပတ်ပြီးတော့ပို့ပေးနေပါပြီခင်ဗျာအားလုံးမင်္ဂလာပါကျွန်တော်တို့14ရက်တလာ2023ကနေ20ရက်တလာ2023အထိတပတ်တာကာလမှာတွေ့ကြုံရမယ်ကံကြမ္မာအဆိုးအကောင်းများအတွက်ဒုက္ခကြေပွင့်တေရောနမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်နော်ပထမဆုံးအနေနဲ့တနင်္ဂနွေသာသမီများအတွက်ကံကြမ္မာဖတ်ကြားပေးဒီတော့ပြပါမယ်ဘုံညာဝင်းကြီးတာမြေကောင်းမြို့တော်မဟာကြီးသားကျေးဇူးရှင်ဝင်းကြီးကလည်းဖခင်တို့အားရကြပါစေအမြတ်ဝဲကြီးမသွေနှိမ့်စာကြီးကရကိုစောင့်နာပြီလေကိုစောင့်နာလေမနဲ့စီရပြေဝင်ငါကြီးမိဒါဆွေညာစေအာသမဘူဝါကစာယမအစာဒီဝါရက်ခအိနာဘုံမာဒီဝီဒီဝါဝိသာစေယအာကာသာဆိုဘုံမဲဆိုမြုပ်ကဆိုးနဲ့အထုမဲ့ရအမြတ်ကုံညာကုသလကိုရကြပါစေအမြတ်ဝဲကြီးသဗ္ဗေသတ္တသတ္တဝါဟုနန္ဒလောကအနန္တတွင်ပပြစင်္ဃသတ္တဝါသာဘုံဘဝနှင့်ဝဉ္ဇနာဒိဋ္ဌိဒီရှိခုနပါမြားစွာလုံးစုံဘုံလုံးစတိဖြစ်တဲ့မြတ်ဝဲကြီးရဟုအမြတ်အခုသုံးပေးဝေလိုဤဒုက္ခသလဤဘုံညာကိုအမြတ်အကြရစေစေသောဝါသုံးတဲ့မြေပန်းလူတည်တာအထူးရဲ့သတင်းမှုဒီစီတော့အားလုံးကြသမျှအမြအမြအမြယူတော်မူကြပါဝလုံးသာဓုသာဓုသာဓုအားလုံးကြသမျှအမြအမြအမြယူတော်မူကြပါဝလုံးသာဓုသာဓုသာဓုအားလုံးကြသမျှအမြအမြအမြယူတော်မူကြပါဝလုံးသာဓုသာဓုသာဓုအမြအကြရည်ဖြစ်အားလုံးကိုစိတ်နှပါကျမ်းမာကြရည်ချမ်းသာကြရည်ဖြစ်ကြပါစေသောအန္တရာယ်ခတ်သိမ်းဘေးခတ်သိမ်းကင်းကျင်းကြပါစေသောစိတ်သွားတိုင်းကိုပါလိုရာဆန္ဒပြည့်ဝနိုင်ကြပါစေသော